ธรรมวิสุทธิ์นั้นจะไว้สร้างความจิตได้โดยจำเป็นอย่างยิ่งที่ได้ที่นั้นชนีมาเย่ชนะต้องเสพโรสมุนไพรเป็นวิญญาณที่ที่ตัวจิตแม่ธรรมะนั้นที่พัฒนาเป็นดังหูและสวัสดิ์ยาชินีปงโดปงโดยันโดรุกุปิโดโดโดอาชินนโมตัสสะโตยิปิสุริปริจาวตุญญานะโมแล้วเราอยู่ยากพอจะรู้ว่า
Sabda sampai tak jauh lagi ada. Kalah. Bukan kata jauh di sini ni saya tak ada sih. Tapi dah tu ayam tu bau sempat yang lalu dah. Dah pun yang lalu jauh di sini bau. Di sana tak ada apa bau. Kalah. Dah pun di lalu. Elok jangan lalu. Lepas ni jangan jauh macam. Tapi macam macam sih. Yang sempat bau. Bukan nama. Sih sih yang sempat. Rida ya. Kita lihat dulu baik baik dulu apa. Tapi macam siapa nama? Pelan jauh di sini dah. Life change jadi macam cemas ni dalam luar, cemas dalam kiri dah ada lara mah, ni jangan ada. Enak ni tu jauh mah, di dalam luar. Untuk pertama ni jauh dia melalui jenis Thai ni jauh kan, dia kuat ni lah. Kalau jenis teknologi ada, ni naja waktu kaya. Kalau duit dia bantu dah, duit dah ada tu okay. Duit dah kalau cemas cemas macam ni apa punya okay. Enggak dia jauh dah dah lepas dia. Cuba jauh lah ya. Duit dah dia nama dah dah bujuk dia, cuba lu jauh lah. Lu jauh lah. ก็พอที่จะตัวพอเป่าหัวนี่เนี่ยก็มันก็ไอ้เป่าหัวนี่ก็จะตัวนี้เองจะหรอไอ้เชลล์เชียร์จะตัวพูดอันนี้อ่ะเปล่าก่อนถ้าดูเรื่องของตัวอันนี้อ่ะเรื่องเป็นไงโซว่าล่ะเป่าหัวนี่เนี่ยไอ้เราไอ้จะตัวต้องเปลี่ยนอะไรเลยเนี่ยผมว่าเราเหนื่อยไปเลยสับเพรสเลยเนี่ยที่จะมาทุกอย่างเราเลยโฟโซ่เลยสับเพรสก็ต้องปูดกันแล้วล่ะแต่ถ้าเราไม่ได้เนี่ยที่อันนี้อ่ะที่เกิดสันเซ็ตกูว่าเลยทารุ่งกูสับเพรสทารุ่งไหนเนี่ยครับ
တဲ့ဒီအဖြစ်မျိုးတွေနဲ့ရှိတဲ့တဲ့ကိုပြောပြတာ။အဲ့တော့ကျွန်တော်တို့ဓာရီကိုသိချာနားလည်ရမှာဖြစ်ပါတယ်။နော်။ဟုတ်ပြီ။အဲ့တော့နံပါတ်1တရားနည်းကကုသိုလ်ရဲ့အကုသိုလ်ပဲလေ။အကုသိုလ်ဆိုတော့ဘယ်မှာလဲ။အဲ့တော့ကုသိုလ်၅မျိုးရှိရေးတယ်။ဒါနဲ့ဒါနကုသိုလ်၊သီလကုသိုလ်၊တမာရီကုသိုလ်၊ဝိပဿနာကုသိုလ်၊ဘယ်ကုသိုလ်။ကိုယ်ကိုယ်နဲ့အတိအကျသိရမယ်။ကိုယ့်ရဲ့ဘွေလက်စကံဆရာကလည်းဆရာသူဒီပေးခဲ့တာတော့လက်ကားပေးခဲ့တာပေါ့။ကျန်တဲ့လူလည်းရှယ်ယာလို့ပါ။လက်စကံပေးရမယ်။ဘုရားဘာသာဖြစ်ရင်ဒီအခြေခံကိုသိရမယ်။ဟုတ်လား။ကုသိုလ်အကုသိုလ်အရသူပြောတယ်ကုသိုလ်အကုသိုလ်ဖြစ်လက်ကနေကောင်းလို့လည်းပေးတယ်။အကုသိုလ်အပြစ်လက်ရှိတယ်ကောင်းလို့လည်းပေးတယ်ပေါ့။ဟုတ်ပြီခါတော့။အဲ့တော့ကုသိုလ်လို့အကုသိုလ်ပဲလေအကုသိုလ်ကိုလည်းနေပါရောက်တယ်။ကိုယ့်ရဲ့ကံကံဝစီကမတော်ခံနိုင်ရင်ကုသိုလ်ပေါ်ရာကုသိုလ်ပဲဒါအရေးကြီးတယ်။ဘာလို့လဲဆိုတော့ကိုယ့်ရဲ့ကံကံဝစီကမတော်ခံနိုင်ရင်ကုသိုလ်ပေါ်ရင်အကုသိုလ်ဒါကိုသိချသိရမယ်။ကျွန်တော်တို့အဲ့ဒါ this trip ပဲ။ဘာဖြစ်လို့လဲဆိုတော့ခရီးအတွင်းမှာဒါကိုသိတယ်။ဘာလို့သိတော့စေညနာကိုသိတယ်လား။စေညနာဆိုတာစေညနာဆိုတာဘာလဲ mental factor ပဲ။ mind နဲ့ associate အများနဲ့ဖြစ်တယ်။ mind နဲ့တူလဲဆိုဆရာပြောပြမယ်။ mind ဟာရေနဲ့တူတယ်။ဘာမှအပြည့်မရှိသေးဘူး။ကျွန်တော်တို့ဒီဘက်ကရေနဲ့တွေ့အနည်းဆုံးအပြာအမှုတ်တွေရှိနေတယ်ကျွန်တော်ကအဲ့ဒါစေတသိက်လို့ခေါ်တယ်စေတသိက်လို့ခေါ်တယ်စိတ်နဲ့တွဲဖက်တဲ့တရားတွေရှိတယ်ဒါမှဒါမှ mental factor တော့ mental associate လို့ခေါ်တယ်အဲ့ဒီ factor associate နဲ့ပေါင်းရတယ်ပေါင်းတဲ့အခါမှာကောင်းတဲ့ဒီ mental factor စေတသိက်နဲ့ပေါင်းရင်ဒီစိတ်ကကောင်းပါတယ်မကောင်းတဲ့စေတသိက်ဆိုတဲ့ mental factor နဲ့ပေါင်းရင်ဒီစိတ်ကမကောင်းဘူးဒါပေမဲ့ပါဝါကဘယ်မှာရှိလဲဆိုတော့ဒီစိတ်မှာပါဝါရှိတာ။ဟိုစေတသိက်ကြီးကပါဝါမရှိဘူး။ဆိုတော့ဒီလိုဆိုတော့ကျွန်တော်ကဒီလိုရှိရတယ်။ပါဝါကမိုင်းကပါဝါရှိတယ်။ကျွန်တော်ကကိုယ်ထဲမှာပါဝါကြီးရှိတယ်လို့မသိတာ။ဆရာပြောပြမှာဆရာကဒါဒီကပြောနိုင်တယ်။အဲဒါလားဒါပေမဲ့အချိန်မရလို့ဆရာကဒီချင်းစနစ်ကဟိုဒီအချိန်ကြီးကအားနည်းနေတော့ဆရာအများကြီးပြောတယ်များပါဆိုလို့အဲ့တော့ဒီစေနာဒီစိတ်ကိုတိုက်ကြောတာကိစ္စတွေကိုပြီးမြောက်စေနာကကောင်းတဲ့အမှုတွေလည်းပြီးအောင်ဒီစေနာပဲစိတ်ဆိုတိုက်ကြောတာမကောင်းတဲ့အမှုတွေတကယ်လုပ်တာစိတ်ကလုပ်တာတကယ်လုပ်သွားတာဒါပေမဲ့စေနာဒီစိတ်ကိုတိုက်ကြောတာအဲဒီစေနာတော့ကျွန်တော်ကကိုယ့်ရဲ့ကာယကဝစီကံမနောကံတရားကုသိုလ်ပေါ်ရင်အကုသိုလ်အဲဒါပဋ္ဌာန်းလို့ဆိုသဟဇာတာပစ္စယောအဲ့တော့ဒီစေနာနဲ့စိတ်ကတိုက်တွန်းလိုက်တာနဲ့လေစက်ကပြောပြီးသားပဲလက်ကလုပ်ပြီးသားပဲစိတ်ဖြစ်လိုက်တာနဲ့ကာယကဝစီကမနောကံမြောက်ပြီးသားပဲအဲ့ဒါသဟဇာတာဖြစ်တာစိတ်နဲ့ယုတ်တရားသဟဇာတာစိတ်ကပြောချင်တာနဲ့ပြောပြီးသားပဲစိတ်ကလုပ်ချင်တာနဲ့လုပ်ပြီးသားပဲအသက်ကရှူချင်တာနဲ့ရှူပြီးသားပဲထုတ်ချင်တာနဲ့ထုတ်ပြီးသားပဲအဲ့တော့ဒီစိတ်မှာပါဝါရှိရှိဒါမှမဟုတ်ရေကာယဝစီကံမနောကံနဲ့ဒီစေနာတိုက်တွန်းနေတဲ့အတွက်ကုသိုလ်ပေါ်ရင်အကုသိုလ်အဲ့ဒါနည်းနည်းယူဆက်ရေးနေတယ်အဲ့တော့အဲ့ဒါသိသွားလို့ရှိရင်ဆရာဘာလို့ပါလို့တော့
ဒီဝိသဗ္ဗယဘုံတိုင်းနဲ့မြတ်စွာဘုရားကိုအဲ့ဒီခါဇာလန်လေးကိုဖတ်တာမြင်နိုင်ပြောရမယ်လို့လည်းမဖြစ်ဘူးမပြောရဘူးလည်းမဖြစ်ဘူးကုသိုလ်ဖြစ်ရင်ပြောဒါကုသိုလ်ဖြစ်ရင်မပြောနဲ့အဲ့ဒါဘာပါသွားလို့ဉာဏ်ပါသွားပြီသူကအဲ့လိုပြောရင်ဉာဏ်လို့လည်းမသိဘူးဖြစ်တယ်သူကဉာဏ်ပါသွားပြီအဲ့ဒါပေမဲ့ကုသိုလ်အကုသိုလ်ဆိုတာဘုရားဝိမာသိတာဒီဉာဏ်ကအဲ့ဒါပထမနေ့အဲ့တော့ကုသိုလ်လုပ်တဲ့အခါမှာကံကုသိုလ်နဲ့ဉာဏ်ကုသိုလ်တရားတည်းနဲ့ရတယ်အဲ့တော့ပထမနေ့ကကုသိုလ်ဒါရီအကုသိုလ်ပဲအကုသိုလ်ကနေမှရောက်တဲ့ကိုယ့်ရဲ့ကာယံဝစီယံမနောကနေရာကုသိုလ်ပေါ်ရင်အကုသိုလ်အဲကြောင့်မလို့နေနာကြားတာနေနာစားတာထိတာတွေးတာတွေမှာကုသိုလ်ဖြစ်ရင်ပြောကုသိုလ်ဖြစ်ရင်မပြောနဲ့ကိုယ့်ရဲ့ကစဉ်းသုံးမှုပါသွားပြီတို့ရဲ့လက်အဲ့တော့မှဘာဆက်တရားမှာတော့ဝိပဿနာကဘာဝင်တော့မှာတော့ကံကုသိုလ်နဲ့ဉာဏ်ကုသိုလ်ဩဒါပထမနေ့ကကိုရတာကော်ဖီလေးတောက်ပါအုံးဆိုတဲ့ဇေနာလေးပေါ်လဲပေါ်တယ်ချုပ်လဲချုပ်တယ်ဒီလိုလေးတော့ပါအုံးဆွမ်းတဲ့ရေလေးစိတ်တယ်ကပေါ်လဲပေါ်တယ်ဒီလိုလေးတော့ပါအုံးမှာပဲချုပ်သွားတယ်အဲ့လိုမသိလို့ရင်လေခုရေလေးတော့ပါအုံးဆွမ်းလဲကုသိုလ်ရတယ်မသိဘူးကော်ဖီလေးတော့ပါအုံးလို့ပြောတယ်လေကုသိုလ်ရတယ်မသိဘူးခုဩရေလေးတော့ပါအုံးဆိုတယ်ဘာလို့အတိုက်လို့တာစေနာဩဒါကုသိုလ်ရပါလားဒီလိုသိပါအဲ့ကုသိုလ်လေးလို့ဘလို့နံပါတ်1ကကော်ဖီတော့ပါအုံးဆိုတယ်နံပါတ်2ဖတ်တာချက်ချက်နဲ့ကောဖီတော့ပါအုံးလို့ပြောတယ်မတ်လေးကကုသိုလ်လို့မသိဘူးကုသိသွားပြီဒါပေမဲ့ကုသိုလ်လို့သိတယ်တော့ဗာပြဿနာရှိတယ်တော့အဲ့ကုသိုလ်ကကုသိုလ်လို့ပါအဲ့တော့ပြဿနာတစ်ခုရှိတာမသိတာတစ်ခုသိသွားလဲအဲ့ကုသိုလ်ဘူးရလဲငါရတယ်အဲ့ကုသိုလ်ဘူးပိုင်လဲငါပိုင်လဲအဲ့စေနာဘူးစေနာတော့ငါစေနာအဲ့တော့ပြဿနာတစ်ခုရှိတယ်စေနာပေါ်ရင်လို့မသိတာတစ်ခုစေနာပေါ်ရင်လို့သိတယ်အဲ့စေနာကိုငါစေနာလို့ပြောလိုက်တာတစ်ခုသိချင်လို့သိချတဲ့ရတယ်အဲ့တော့ဗေဒန်ကကော်ဖီတော့ပါအုံးစွာနဲ့ဇေနန်ကပေါ်လဲပေါ်တယ်အုံးစွာနဲ့ချုပ်လဲချုပ်တယ်လို့သိရင်ဒါဇေနန်ကသိပ္ပိတ်လို့မြင်ရတာ။အဲ့ဆိုစေကုသိုလ်လို့ပြီးကိုမြင်ရပါလေ။ကုသိုလ်လို့ပြီးကိုမြင်ရတာမဟုတ်ကုသိုလ်နဲ့အကုသိုလ်ပဲသွားတာ။အကုသိုလ်ပဲလို့ကိုကပါဖြစ်တယ်ချမ်းသာသွားတာ။အကုသိုလ်ရှိနေလို့စေရနေတာဒီလိုနားလဲ။စေတော့ရင်ယောဂပြောက်တယ်။ယောဂရှိလို့စေရနေတာယောဂပြောက်ပါဖြစ်တော့ချမ်းသာတာ။အဲ့ပဲစေတော့လို့ချမ်းသာတာမဟုတ်ယောဂပြောက်လို့ချမ်းသာတာ။ကုသိုလ်လို့ချမ်းသာတာမဟုတ်ဘူးအကုသိုလ်တွေပယ်လိုက်လို့ချမ်းသာတာအဲ့လိုမသိတာကဉာဏ်မဖြစ်ဘူးဒီလိုနားလည်ရမယ်အဲ့ဒါဉာဏ်ကိုလိုချင်တာဆရာတို့ကဆရာတို့အဲ့လိုသိတာဆရာပါဖြစ်တယ်ဉာဏ်ဖြစ်တယ်ဉာဏ်ဖြစ်ရင်ရာရာစဉ်းစားရင်အဲ့လိုစဉ်းစားလာလိမ့်မယ်ဆိုတော့လောတစ်ခုကိုတင်လိုက်တာဉာဏ်ဆိုတာသူကသဘောပေါက်တယ်ရာရာဘေးရာစဉ်းစားရင်သူအဲ့လိုစဉ်းစားတော့အခုကမဟုတ်ဘူးဒီဟာတင်တော့တာတက်တယ်ဟိုကလည်းစဉ်းစားတော့ပြီးတော့ဘူးအဲ့လိုဉာဏ်မဖြစ်ဘူးပြန်မှဖြစ်မသိဘူးပြန်မှဖြစ်တဲ့ဆိုဒါဝတိနဲ့ကျန်လိုက်တဲ့အကုန်တူတူသိသွားမယ်အဲ့တမပညာဆိုတာပြန်အဖြစ်သိတယ်ဆိုတော့လောကနားလဲသွားတာခစ်လို့ပြောရင်ဉာဏ်မှကိုနားလဲသွားတာတစ်ခုတစ်ခုသိတာကအခုဆရာကောင်းတဲ့ပိုးသိတတ်လာတာပညာရဲ့အထီးကိုပေးနိုင်တာပညာဆိုတာပြန်အဖြစ်ကျန်တာလေးအဲ့လိုစဉ်းစားအကုန်လုံးဒါပထမနေ့သိတာနော်အဲ့ကုသိုလ်ဟာကုသိုလ်နဲ့ကံကုသိုလ်နဲ့ဉာဏ်ကုသိုလ်ဟုတ်ပြီဒုတိယနေ့ဘာတင်လဲဆိုတော့ဒီတိကံလေးနဲ့တောင်းရုပ်တဲ့ကိလေသာဆရာတင်ပေးတယ်အဲ့တော့ကျွန်တော်တို့ကအရှိတရားရှိတယ်အဲ့အရှိတရားကိုအပြည့်အစုံအများအားပေးတယ်အဲ့တော့ပဲသစ်ပင်ဆိုတာအပင်နဲ့အကိုင်းနဲ့အခက်တွေရွက်တွေရှိတဲ့အစုပေါင်းကိုပဲသစ်ပင်လို့နာမည်ပေးထားတာသစ်ပင်ကအပြည့်တကယ်မရှိဘူးသွားကြည့်ရင်အမြင့်တွေအကိုင်းနဲ့အပင်တွေရွက်တွေပဲတကယ်ရှိတယ်အဲ့မဲ့ကျွန်တော်တို့ကဒီပေးတာတတ်တာအရှိတရားတတ်တယ်လို့အဲ့လိုမသိဘူးသိတယ်မလားအဲ့ဒါကတော့လောကလုံးကလောနေတယ်လည်းမသိဘူးတော့စာဥစ္စာတကယ်မရှိဘူးစာရွက်အစုပေါင်းတာတကယ်ရှိတယ်အဲ့ဒီစာရွက်အစုပေါင်းဖို့ပဲစာအုပ်လို့တားပေးလိုက်တယ်အဲ့လိုဒီကျွန်တော်ကတိုက်ဆိုတာတကယ်မရှိဘူးဥက္ခဲတွေပြောပြနေတယ်ရှိတယ်အဲ့ဒီဥက္ခဲအစုပေါင်းဖို့ပဲဒါလောကဘာဘာကြီးကြီးအဲ့လိုတွေ့လိမ့်မယ်ဒါပြောနေတာကတကယ်ရှိတရားလို့ပါတယ်အမှန်ပဲပြီးတာအဲ့တော့ကျွန်တော်တို့အခုလဲတူတူပဲပုဂ္ဂိုလ်တ attva ယောက်ျားလေးမိန်းမလေးဆိုတော့တကယ်ရှိတာမဟုတ်ဘူးယုတ်တဲ့အဆူအပေါင်းဖို့ပဲနာမည်ပေးထားတာတော့အဲ့လိုတော့ဘူးကြောင့်ကျွန်တော်သင်ရစဉ်းစားကျွန်တော်ကတော့ဘူးဖြစ်အောင်မစဉ်းစားလို့အဲ့ဒီရှိတာမဟုတ်စတယ်ပဲရှိတာဒီစတယ်လို့ပဲဝဲဝေါ်ကြီးခင်းလိုက်လို့ဝဲခင်းဖြစ်တယ်အသေးလေးခင်းကိုက်ကိုက်လေးနဲ့လည်းတော့ဝါဖြစ်တယ်တော့အဲ့ဒီလိုပုံကံလို့ကြောင်ရဲ့အင်ဂျင်ဖြစ်မယ်အထမင်းပုံလေးရဲ့အထမင်းဖြစ်မယ်ဒါနဲ့မဲ့ပေးတာရှိတာတော့စားတယ်ဆိုတော့ဒီနှစ်ခုအရင်သဘောပေါက်အောင်အဲ့ဒါကိုပြည့်ညက်ပြန်မှလို့ပေါ့
အဲ့အဲ့ဘာဖြစ်သွားဉာဏ်ဖြစ်သွားတယ်ဒီတော့ဉာဏ်ကိုနားမလည်ဘူးအဲဉာဏ်သွားပါလေလို့ပြောလို့ဘာပြောမှမသိဘူးသူတို့အတုတို့သိရလဲဉာဏ်ပဲသူတို့စီတရားနဲ့ဉာဏ်ပေးတာလို့သိရလဲဉာဏ်ပဲဉာဏ်ကြောင့်ဥပမာပေးပြီးဖြည့်စို့ပါအာကျွန်တော်တတ်ပြီဉာဏ်ကြောင့်ဥပမာပေးပြီးဖြည့်စို့ပါဆိုဘယ်အစားမှမသိဘူးဒေနာလည်းကုကုတို့အတုတို့လည်းသိနေစီတရားနဲ့ဉာဏ်ပေးတယ်လည်းသိနေအဲ့တော့ကိုကဘာကြီးရမှာမသိဘူးဘယ်အောင်ဉာဏ်လို့မသိဘူးတဲ့အဲ့လိုဖြစ်တာရတနာကကျွန်တော်တို့မသိရမသိတာကိုပဲအခုဆက်ဆက်မတွေ့ဘူးမတွေ့ရတာနော်အဲ့တော့မှကျွန်တော်ကဒီယုတ်တယ်ကြီးကိုငါလို့ယူလိုက်တာကမှမသိတဲ့ကိလေသာကြီးဖြစ်သွားတာဘာလို့လဲယုတ်တယ်နဲ့ကိလေသာဒီယုတ်တယ်ကြီးကိုငါလို့ယူလိုက်တာကမတရားသိပိုက်လိုက်တာကိုမပိုင်တာကိုကိုပိုင်တယ်အဲ့တော့ဒီကိလေသာကြောင့်ဘာတွေဒုက္ခရတဲ့ယုတ်တယ်ကြီးဒုက္ခရတယ်အမှန်အပြည့်လောက်တာကိလေသာထောင်ပြတာကယုတ်တယ်ဘောပေါ့ဘီအတုတို့လွတ်တာကိလေသာအပယ်ကြတာကယုတ်တယ်ဒါနဲ့စဉ်းစားကြည့်ဒါလေးကတော့ပိုင်းညာလည်းပြန်ဖက်ပါဇာစာလေးတွေကိုနော်ဒီဟာတွေပြင်းလက်စတစ်တွေသူထုတ်ပေးပါလိမ့်မယ်အားထောင်ကြည့်ခက်ကြီးမဟုတ်စနစ်ပြေထုတ်နေစရာတင်တာနော်အဲ့တော့စစ်တိုက်ချင်တာကိလေသာတက်ကြတာယုတ်တယ်နေမတဲတာစားချင်တာကိလေသာယောဂဖြစ်တာကယုတ်တယ်တင်းကြံလေတင်တာကိလေသာပြင်းပန်းတာယုတ်တယ်ဟောဘာစဉ်းစားစဉ်းစားအဲ့တော့စိတ်ကြတာကိလေသာတတ်တည်တာယုတ်တဲ့ကံ။ဩအဲ့လိုတွေဖြစ်နေ။အဲ့တော့တကယ်တမ်းပြင်ကျွန်တော်တို့ကသေသေတာကသေဥစ္စာကလည်းကျွန်တော်မျိုးသေသေပါပဲ။သေသေလို့ရ။အဲ့တော့တို့ကကိလေသာသေသေတာကိလေသာကယုတ်တဲ့သေသေတယ်ဆိုဖြစ်နေတာပြဿနာဖြစ်နေတယ်။တို့ကအဲ့လောက်ကလွယ်နေမှာမသိဘူး။ဒါလည်းသေသေတာကိလေသာများပါ။တို့ကအခုယုတ်တဲ့သေသေတာ။အဲ့တော့ကဲတရားမဲ့ယုတ်တဲ့ကိလေသာပတိတော့ယုတ်တဲ့ကြီးတရားတာပေါ့သိလားဒီတော့လောကမှာလူတွေယုတ်လို့တွေခံရမဲ့သူစကစကကရှိတယ်တရားကထုတ်လို့ကျွေးသွားတာသူကကျုပ်တကယ်လုပ်တဲ့လူကကိလေသာတကယ်လေတလားအဲသူသူတမ်းမှာကျောင်းကျတော့ဘာလို့ထုတ်ကြတာယုတ်တယ်ထုတ်ကြတော့တရားတွေလည်းမသိဘူးအဲတော့ကတော့ဘောပေါ့ you know ဉာဏ်ထဲမှာအဲ့လိုရရှင်းမနေဘူးဒီယုတ်တဲ့ကိလေသာသဘောကိုဉာဏ်ထဲမှာပေါ်လွင်နေလို့အဲ့တော့အဲ့လိုသိလာမှာတကယ်တမ်းဇာတို့ရုပ်တယ်မိမိကိုယ်ကပါလဲဒါပဲသိချင်ရဒုတိယနေ့နေတာတော့ဒုတိယနေ့မိမိကိုယ်ကပါလဲဆိုအဓိကရုပ်တဲ့ကိလေသာဒါဟုတ်ဒုတိယနေ့ကကြီးပဲမိမိကိုယ်ကပါလဲရုပ်တဲ့ကိလေသာအဲ့တော့ရုပ်တဲ့ကိလေသာရှိရအဲ့တော့ဘာပြရမှာကိလေသာပြရမှာအဲ့တော့ဇာတို့ဒီရုပ်တဲ့ညိုငါလို့ယူပြောလေကာယကံဝစီကံမနောကံနဲ့လောက်တာဒါကြောင့်အိုင်ကိုင်းကဝဇိယမနောကတည်းကတော့ကုသိုလ်လုပ်တော့လေကောင်းတဲ့ထောင်ပြောင်းပေါ့မကုတ်အမကောင်းတဲ့အလုပ်တော့လေမကောင်းတဲ့ထောင်ပြောင်းဆိုရင်ဒီကုသိုလ်အကုသိုလ်ကံနဲ့နောက်ဘဝလောက်ခံရနောက်ဘဝလောက်ခံရတာဇာတိလူပုံတဲ့ပုံပြောနေလေလူထောင်တဲ့ထောင်ပြမထောင်ပဲ30ထောင်ပဲ30တော့ပေါ့အဲ့တော့လူချမ်းသာရဆိုတော့ဘာမှမဟုတ်လူထောင်တဲ့မှာနေရကောင်းနေရပါလားထောင်တော့မလို့သိဘူးဘဝအကျဉ်းသားဖြစ်တာမလို့သိဘူးကျွန်တော်တို့ကဒီလိုလေးဆက်ဒုတိယနေ့ခါလေးရတယ်ဆရာပြန်ကြည့်လို့ရှိရင်ပထမအဲ့ဒီလိုဆရာ discuss လုပ်စေချင်တာဆရာပြန်တော့လည်းကြည်နေရပါဆရာတို့ပထမနေ့ကဘလို့တင်သွားလဲဒါပထမနေ့ကဘလို့စဉ်းစားကြမယ်ဝိုင်းပြီးတော့ဒုတိယနေ့ကဒါဓာတ်ဖို့ဆရာ repetition နဲ့ကိုယ့်ကိုယ်ကိုအများနဲ့လုပ်ကခတ်တာပေါ့ဆရာပြောနေတာကိုယ့်ဆရာမပြောလေဒုတိယနေ့ပါတယ်ကောင်းတယ်ရောက်လာတယ်သူအဲ့လိုဖြစ်နေကျွန်တော်တို့ကကိုကိုကိုကအသမဏပစ္စည်းရောဘောင်းမှမပေါင်းသေးတာမပေါင်းတော့ကောင်းတယ်လည်းမထွက်ဘူးပဒေရက်မှဖြစ်သေးတော့ရုပ်လည်းဆိုဒုတိယနေ့ပါတင်လည်းမဖြစ်ရမှမသိဘူးတကယ်လို့ကြည့်တယ်ပြောနေတာဒါအပြင်ပြောတာမဟုတ်ဘူးကိုကဒီအသေဝဏတတ္တိယကိုမှဒီပစ္စည်းရောက်တတ်တယ်ပူဇော်ပိတ္တိယများတယ်လေဆရာတော့နောက်ဆုံးပါလိမ့်မယ်ဒီကအရင်ကကြည့်တော့နောက်ဆုံးတယ်လားဘယ်လိုမြင်ရအောင်ဟုတ်လားအဲ့လိုဖြစ်နေရနော်အဲ့တော့ဒီဒုတိယနေ့ကအရေးကြီးတယ်အရေးကြီးတာကဘာလို့ပုဂ္ဂိုလ်ကိုယုံနဲ့လဲကိလေသာကိလေသာကိုပဲပယ်ရမယ်ဆိုရယ်ဒီအတိတ်တခုဆရာတို့ရောက်လာနော်အဲ့တော့ကိလေသာအဓိကကဒီသတိဉာဏ်လေးက principle တင်လိုက်တာပါဆရာတို့ကဟုတ်လားယုံနဲ့ရဲ့ကိလေသာရဲ့ကံရဲ့ဒီသတိဉာဏ်လေးကိုမှတ်ထားအဲ့ဒီဒီယုတ်တဲ့ကြည့်ရောကျွန်တော်ကငါလို့လိုက်တာကိလေသာငါနဲ့ကာယကံဝစီကံတို့ကလည်းအလိုတော့ကံနေဖြစ်ကောင်းတဲ့ဟာကြတာကောင်းတဲ့ထောင်ရောက်တော့မကောင်းတဲ့ကြမကောင်းတဲ့ထောင်ပြောင်းတော့အဲ့ထောင်လဲနေရထောင်တန်နေရပဲ What is life for that
ဘဝပါလဲဒါပဲဘဝ cyclical changes ပဲအဲ့ဒါဒီ cycle ပြောင်းနေကြတာပဲတစ်ခုပြီးတစ်ခုကျွန်တော် what am I level the what is life level the အဲ့ဒါလေးပဲကျွန်တော်အဲ့လောက်တော့သိရမယ်မိမိကိုယ်ကိုပါလဲဆိုတာနော်အဲ့ဒါတကယ်ဒုတိယနေ့ကသင်ပေးလိုက်တာအဲ့တော့အဲ့ဒါဒုတိယနေ့ကအဓိကကီးလေးပေါ့နော်အဓိကဒါသင်လိုက်တဲ့ဒုတိယနေ့ကအဲ့တော့ဒီတော့ဒီလိုထောင်ပြောင်းနေရတဲ့ကောင်းကံတရားတွေကိုကျွန်တော်ထွက်ဖို့ရည်ကြီးတယ်။နော်။ဘလို့ထွက်မလဲဆိုတော့ဘာမှအဲ့တော့ရုပ်နဲ့တဲ့ကိလေသာဘာပဲမှမပြောဘူး။ကိလေသာဘာပဲ။ထောင်တန်းတဲ့ထွက်ဖို့ကိလေသာပဲဟုတ်တယ်လို့လား။ဒါပေမဲ့ကိလေသာပဲဟုတ်တာလို့ရင်ညာလို့ရုပ်နဲ့လည်းပယ်လို့ပြောင်းလို့ကာယကံဝစီကမနောကံနဲ့ပယ်လို့ပြောင်းလို့ဘာပဲပဲမှာကိလေသာပဲပဲ။အဲ့တော့ကိလေသာကိုလို့ပဲမှာ။ဟဲ့သွားရလို့ပဲမှာလား။ဘလို့ပဲမလဲ။ညာနဲ့ပဲ။အဲ့ဟုတ်ပြီကိလေသာဖြစ်ကြောင်းရှင်းဘာကြောင့်ကိလေသာဖြစ်တာယုံနာမသိတာပဲအမှန်တော့ကိလေသာရောတသက်မောင်းလို့ဆရာမလို့ဘူးယုံနာလို့မသိလို့ကိလေသာဖြစ်သွားတာကိလေသာဘာကြောင့်ဖြစ်တယ်ဆိုတော့ကယုံနာလို့မသိလို့ကိလေသာဖြစ်တာကျွန်တော်အဲ့လိုအကြောင်းပြချတတ်တယ်ဆရာဒါလေးတည်းအချင်းပြန်ချုပ်လိုက်တာသူကစဉ်းရဲရပါတယ်ချမ်းသာတယ်ဘုံလေးစဉ်းရဲရင်ဘာကြောင့်စဉ်းရဲတယ်လို့ရှာကျောင်းကအစ်စင်းရဲအကြောင်းပြလိုက်တာနဲ့စင်းရဲငိတ်သွားတာဒါမှပြဆိုအဲ့တော့သစ္စာ၄ပါးလို့ခေါ်တယ်အကြီးကျယ်ဖြစ်နေလို့စဉ်းစားဘဝလို့စဉ်းစားကိလေသာဟိုပဲနေလဲကိလေသာဘာကြောင့်ဖြစ်တာကိုစဉ်းစားလိုက်။ဩကိလေသာဘာကြောင့်ဖြစ်တာလဲ။ယုံနဲ့လို့ပတိလို့ကိလေသာဖြစ်တာ။အဲ့တော့ဘာလို့လဲကိလေသာကြီးတက်တာပဲကြမလို့ယုံနဲ့လို့ပြောင်းလို့လိုက်။ဘီဘီဒီနော်တော့ကဩဒီလိုနားလည်ရမယ်ဒီနော်ကအဲ့ဒါဦးလဲဆရာဒုတိယနေ့တော့အကျယ်လေးတအားပြောခဲ့တယ်ပေါင်းကြီးကိုပေါင်းပဲပေါင်းပဲလို့ဘုရားပေါင်းကြီးပဲတရားလို့သိတာတော့မင်းမဟုတ်ဘူးဒါပေမဲ့သူကပစင်းသားမိတာလောလောနဲ့နဲ့ပစင်းသားပြပေါင်းတာပါလို့ပေါင်းတာအလင်းမရှိလို့အဲ့တော့ပေါင်းကြီးပဲတရားမလို့လေအပေါင်းဖြစ်တာအလင်းမရှိလို့ဆိုလေးမဲ့လွတ်လိုက်ရုံပဲအဲ့ဒါပေမဲ့ကိလေသာဖြစ်တာယုံတယ်လို့မသိလို့ကိလေသာပဲတရားမလို့ယုံတယ်လို့သိအောင်လုပ်လိုက်အဲ့လိုဆရာလောလောနဲ့နဲ့သိသိနေတာသူများလေပေါင်းရင်မိထုံးလိုက်တော့ဘာထုံးလိုက်ဘာမှမသိဘူးထုံးခါလို့ထုံးလိုက်အကျုံးနဲ့လဲတော့ဒါ OK ပဲဆိုတော့ကိုယ်မစဉ်းစားတော့ဒီလိုလိုအဲ့လိုစဉ်းစားတတ်တာအခုဖြစ်တဲ့ပြဿနာဆရာသိသွားတော့ပြောရင်ပြောရတဲ့တက်လို့လိုက်တယ်လုံးတော့လဲတော့တော့ OK သွားတယ်ဘာကြောင့်လဲမသိဘူးသူခိုက်တဲ့တက်လို့လိုက်တာပဲနောက်တစ်ခုကျလုခိုက်တော့သူကမလုပ်တတ်တော့ဘူးဘာလို့လဲဆိုတော့သူကဒီလိုစဉ်းစားမထားဘူးဆရာပြောတင်တာကသူကဒီလိုမစဉ်းစားခဲ့ဘူးမစဉ်းစားတော့နောက်တစ်ခုကလုတော့မလုပ်တတ်ဘူးတော့ဘလို့လို့အောင်လိုက်ပြန်ရရောဒီမှာကအဲ့လိုစဉ်းစားတဲ့နောက်တစ်ခုကျလဲဆိုဒီလိုစဉ်းစားတော့သူများမေးစရာမလိုတော့ဘူးအခုကနောက်ကကြတဲ့မေးပြန်အောင်မလိုအောင်ပါဘုရားပဲကျွန်တော်တို့နိုင်ငံပြတ်တယ်လည်းဒါပဲပြင်းလာကျွန်တော်တို့ကတရားမှလည်းဒါပဲဆရာသတိဉာဏ်နေရပြဿနာအဲ့ဒါပဲတို့အဲ့လိုဖြစ်နေကြတာဟာတိချိမဲ့မှန်လားဆရာအခုသင်တန်းလာတဲ့အချို့ကဟိုဘလို့အားထုတ်ရမှာလဲဆိုတာရင်းနဲ့ဆရာတို့တိတ်ဟောကြမှာမဟုတ်ဘူးသိကြတယ်ဒါပေမဲ့ဆရာတို့ကစဉ်းစားကြည့်တယ်ရစံတို့ဒီဒီလိုကြီးအဓိကကြီးရဒီအောင်နားမလဲလို့ပြဿနာလေးဒါသူအထင်ယုံတင်နိုင်ရောပေါ့အော်ဒါမှလည်းဉာဏ်လည်းဖြစ်မလာဘူးပြောတဲ့အခါကျလည်းသူတို့တွေးတာလေးတော့ပြောတာပေါ့ဒါပေမဲ့ဉာဏ်မဖြစ်ဘူးဆိုတာဆရာသိတယ်ဉာဏ်အဆင့်တိမရောက်သူတွေးတဲ့ data ပဲပြောနေတာ data ကပြဿနာကြီးဒီ data မှာသုံးသပ်ဆုံးဖြတ်ပြောဘက်ကိုကျွန်တော်ကတော့ဒုတ်တော့ခုံလဲဆိုတော့သူကဒုံလေးနဲ့ကန်နေထောက်တာပဲလာပြောတယ်ဆရာပြဿနာမရှိလဲကြော်ဖို့ပဲစဉ်းစားတယ်သူကကြော်ဖို့မစဉ်းစားဘူးဒါဒီနဲ့ဆရာဘလို့ထောက်ရတာဘလို့ပြေးရတာဒါနာပြောနေတယ်ဆရာပြောတယ်ဒါအဓိကမကြဟုတ်လားအဲ့တော့ power တစ်ခုလည်းတင်ချောင်းအောင်ဆရာပြောတာပေါ့ဒါပေမဲ့လုံထောက်ခုတာမသိလို့ဒုတိယဒီလိုခုလို့လည်းမရဘူး boring တော့အရှိကိုလှည့်ယူလိုက်တာခန္ဓာကိုယ်လက်တော့ဘုတွုံးပြီးကြော်ထဲလိုက်တာအဲ့ဒါလေးကမတကယ်ပညာလေးဒီညံတဲ့ဘလို့လုံသွားပါလဲတော့ force ရပါတယ်ဒီလုံထောက်ဖို့မကားလည်းအပေါ်တော့ကြွားပါမယ်ဒီအားလည်းမလိုဘူးပေါ့လို့လေဒါပေမဲ့ကြော်တဲ့နေရာပြပညာပါလေသူကကြော်ရင်ခါကိုပေါက်ထည့်လိုက်တာလို့လုပ်ကိုစွန့်ဒီအောက်နောက်ဆုံးထည့်လိုက်ရတာလို့ကိုလေးထည့်လိုက်ရတာလို့ဒီကြော်မဲ့နေရာကားမယ်ခက်တာဒါကျွန်တော်တို့ကဟုတ်လားဒီဟာလေးကအရေးကြီးတယ်အဲ့တော့စဉ်းစားဖို့ကစဉ်းစားတော့မနောသစ္စာလေးကသင်လိုက်တာပါပဲအကြောင်းအကျိုးစဉ်းစားဖို့ကျွန်တော်တို့ကအဲ့ဒါကိုအနတ္တလို့ခေါ်တာနော်ဟုတ်ပြီအဲ့တော့ဒုတိယနေရာကိလေသာပယ်ရမယ်ကရပါတယ်အဲ့တော့ကိလေသာဘယ်လိုပယ်မှာဆိုတာဖတ်ဆရာ James Bond လို့ပဲအမှရှေ့ရတဲ့ကုသိုလ်ဉာဏ်ကုသိုလ်ကရေတုံးပြခဲ့တာလူတွေလည်းအစခေါ်ခဲ့တာအဲ့တော့ကိလေသာဘယ်လိုပယ်မှာဆိုဘယ်လိုပယ်မှာမှမဟုတ်ဘူးဟုတ်လားကျွန်တော်တို့ကခုလူကိုကိလေသာပယ်ရမယ်ဆက်မလေးတိုင်းက
ုသူရတော့ကိုရလိုက်တယ်ဆုံးတော့ကလိုက်တာပါမားလိုက်တာပါစေနာကပေါ်လဲပေါ်တယ်အောက်ချလိုက်တယ်ချုပ်လဲချုပ်တယ်လို့ទីလိုက်တာနဲ့ဒီစေနာကိုငါစေနာလို့ယူလို့မရတော့အဲ့ကိလေသာကြီးတာဒီစေနာကိုငါစေနာလို့ယူလိုက်တာကိလေသာဖြစ်နေတာအဲ့မဲ့ဒီစေနာကိုငါစေနာလို့ယူလိုက်တာကတော့ကိလေသာလို့ထင်ခဲ့ဘူးအဲ့ဒါကိုပယ်ရမယ်လို့လည်းမသိခဲ့ဘူးဒါပဲကွာအဲ့တော့ဉာဏ်တုတ္တနဲ့ဉာဏ်ကုတ္တဆိုတော့စတင်ပြီးတော့မနောစေနာဖြစ်ပြနောက်ကတည်းကမဲ့စေနာလည်းပေါ်လဲပေါ်တယ်ချုပ်လဲချုပ်တယ်လို့သတိပြုမိသွားတာစေနာရှင်စိတ်သတိပြုမိတာတော့စိတ်အဲ့ဒါဆရာကြီးကအကျင့်စဉ်ပဲရည်ပဲပဲကျင့်စဉ်သုံးခုပဲရှိတယ်ရှင်ဒီကံကုတ္တနဲ့ဉာဏ်ကုတ္တရှင်စိတ်နောက်စိတ်တတိယကုသတိပြုပစ္စုပန်တဲ့ရှုစာထိထိသတိကိုပြောတယ်ဒါအဲ့ဒါဒီအလုံးကဆရာလုံးတာမဟုတ်ဆရာတော်ကြီးအလုံးသိပြီးသွားပြီကိုယ်စေနာဖြစ်ပြတရိယာမဲ့တော့ရှင်းစိတ်ဖြစ်ပြနောက်စိတ်ပဲဘုဟုဆရာလည်းအတူတူပဲဓမ္မနေကဘာသင်သွားလဲဆိုတတ္တယနေရာမြင်မြင်နဲ့ပတ်အဲဘာသိဆရာတော်ပြည့်ပြီလေမြင်မြင်နဲ့ပတ်ကြားကြားနဲ့ပတ်အောက်ဆုံးတစ်ခုကထိထိတရိယာမနေရတဲ့နဲ့တတ္တယတစ်ခုသတိပြုတာဒီပြည့်နေတဲ့ဘုရားအောင်ဆုံးဆရာတော်ကြီးဘုရားတွေရားပဲသင်ခဲ့တာအဲ့ဒါဆရာကတော့တတ္တယတစ်ခုသတိပြုဆိုတော့ practical point ပေါ့တကယ်လက်တွေ့တဲ့ဘဝတိုင်းထည့်ပြလိုက်တာဟုတ်ပြီနော်ဟုတ်ပြီအဲ့တော့မနေ့ကဘာသင်လဲဆိုဆရာပြောတာအားလုံးကလည်းနည်းနည်းတော့သိနေပါပြီဒီရေတံဘူးတွေဟာကိုကြည့်လိုက်တယ်လေကျွန်တော်အရင်တော့မသိရေမြင်တယ်လို့ပဲထင်တာရေမြင်တာမဟုတ်ဘူးသိချာကြည့်ကြည်ရမြင်တာရှေးစိတ်ရေလို့သိတော့တာနောက်စိတ်အင်္ဂလိပ်တွေကြည့်လဲရေမြင်ပါပဲကြည့်တယ်ရေလို့တော့ဝါတလို့ပြောတယ်ဒါပေမဲ့သူဝါတလို့ပြောတယ်သူလည်းဘာမြင်တာကြည်ရမြင်တာပဲလက်စီကကြည်ရမြင်တယ်နောက်ကမနောကမနံမပေးတယ်အဲ့တော့ဆရာကခုနကချိန်ပြီးသားအရှိတရားကတတ်တန်နံပါတ်ပေးတာတတ်တန်ခု practical point မှာမျက်စိမြင်တာအရှိတရားနောက်ကမနောကနံပါတ်ပေးတာသိလားနောက်စိတ်ကနံပါတ်ပေးတာအဲ့တော့ရှင်းစိတ်ကမြင်တာပရမတ်နောက်စိတ်ကနံပါတ်ပေးလိုက်တာကပညာအဲ့ဒီကခုမှာရှင်းစိတ်နောက်စိတ်ပြင်ပညာပရမတ်ဘရောမှာပေါ်တယ်ဒါကြောင့်မလို့ကျွန်တော်တို့မျက်စိကရေမြင်တာမဟုတ်ကြည်တာမြင်တာရှင်းစိတ်ရေလို့ဒီတာနောက်စိတ်အင်္ဂလိပ်တွေကြည့်လဲကြည်ရာမြင်တာရှင်းစိတ်ဝတ္တလို့ဒီတာနောက်စိတ်ကလားတွေကြည့်လဲကြည်ရာမြင်တာရှင်းစိတ်ပါဠိလို့ဒီတာနောက်စိတ်တရုတ်တွေကြည့်လဲကြည်ရာမြင်တာရှင်းစိတ်ဆွေဆွေလို့ဒီတာနောက်စိတ်အဲ့တော့ရှင်းစိတ်ကယူနီဘာဆယ်ထရုတ်လေအကုန်တူတူပဲဒီနောက်စိတ်ကတောင်းတဲ့တောင်းနေပြီးခွဲကြတာပဲအဲ့ဒါ different ဖြစ်သွားတာအဲ့ပြင်းပြင်းနဲ့ပြန်မကတာပဲအဲ့တော့မြင်းမြန်မတ်ဆိုတာကကြီးရင်ကြီးရလို့ဖန်ရမှာ။ဒါကလက်စီကကြီးရတယ်နွားတို့ပြင်တော့ပြင်လိုက်တဲ့နွားတို့တွေနွားတို့ပြင်တာမဟုတ်ဘူး။ဖြူလာပြင်တာရှင်းစိတ်နွားတို့လိုသိတာနောက်စိတ်။အဲ့တော့အခုတရားလို့ပြတာကလည်းဖြူရင်ဖြူတယ်လို့သိအောင်လုပ်။အခက်ကြီးမဟုတ်ဘူး။ဆရာတို့တကယ်အခုဒါလေးကိုတကယ်သိတကယ်နေထိုင်များလာတဲ့အခါကျတော့အခုစဉ်းစားကြရမလို့တော့ဒီကနွားလို့ပြနေမှာမျက်လုံးမျက်ဖြူလိုက်တွေ့နေအထူးသတိထားစရာကိုဘယ်လိုတော့ပြောတာတရားအခက်ကြီးမဟုတ်ဘူးဒီလောက်ပညာတတ်တဲ့ပုဂ္ဂိုလ်တွေဆရာတို့တရားကိုမလုံလို့ကမဖြစ်ရင်မဖြစ်မယ်မသိနိုင်ကြတော့အကြောင်းမလုံးဝမရှိဘူးနေတဲ့ညတွေပြောနေတယ်နေတဲ့ညမြင်ရတာမဟုတ်လင်းတာမြင်တာရှေးစိတ်အင်းလို့ကြည့်တာနောက်စိတ်ပေါင်ကမြင်တာရှေးစိတ်ညလို့ကြည့်တာနောက်စိတ်ခက်လာဒါပေမဲ့ mental process လို့ကြည့်တာမဟုတ်ရှေးစိတ်နောက်စိတ်လို့ကြည့်ရတာမဟုတ်ဘူးအဲ့ဒါကိုရှင်းအောင်ပြောပြအောင်လဲစာလို့ဒီလိုသင်လို့ရတယ်ဝိပဿနာပညာမဟုတ်ဘူးနေတာကိုနေလို့ခေါ်ပါသေးပေါင်တာကိုညလို့ခေါ်ပါသေးပြောလို့ရတယ်သင်ပေးလို့ရတယ်ဒါပေမဲ့အဲ့ဒါရှင်းစိတ်နောက်စိတ်မပါဘူးဝိပဿနာမဟုတ်ဘူးကျွန်တော်ပြောချက်ကအဲ့ဒါနဲ့လည်းလွဲနေလို့ပဲတော့လေရှင်းစိတ်နောက်စိတ်ကဘုရားဘွဲ့မှာသိတာအဲ့တော့ကျွန်တော်တို့ဒီကကာလနဲ့မောင်းတာဒီမှာကာလကြီးကမဲနေတာပဲအဲ့မဲ့မြင်လိုက်ရတယ်ကျွန်တော်ကဘာဖြစ်လဲလမ်းဖြစ်နေလို့မဲရမင်းသားရှေးစိတ်နဲ့လူရအစိတ်ကဲရှေးစိတ်နောက်စိတ်ဒီမင်းနဲ့မတော့မဲရမင်းသားစိတ်ကမဲရလို့ထင်ရှားအောင်လောက်ရတော့တယ်အဲ့ဒါကို realize ဖြစ်တယ်လို့ခေါ်တယ်သတိပြုမိရလို့ခေါ်တယ်သတိတည်ထောင်တာပဲ coffee လေးတော့ပါအောင်ဆိုရလဲစိတ်နာပေါ်လဲပေါ်တယ်ချုပ်လဲချုပ်တယ်ဆိုတော့နောက်ကဘာဝင်သွားလို့လဲသတိဝင်သွားလို့ဒီလိုအခုလဲသတိပဲလမ်းကားပေါက်နေလေဒီလိုက်တဲ့လမ်းဖြစ်တယ်လို့လမ်းပုံမျက်စိရတိကျကြည့်မဲမဲမြင်တာရှိစိတ်လမ်းလို့ဒီကစိတ်ထဲမှာမဲမဲမြင်ရင်မဲမဲမြင်တယ်လို့ပေါ်လာလမ်းလို့ပေါ်လာဘာဖြစ်လို့လဲမမြင်ရလို့
ဘာဖြစ်လို့လဲဒီမဲမဲမမြင်ဘူးလားအဲ့တော့ပြစ်ချက်မပေါ်တော့တော့ပါပဲညမဖြစ်တိအာလူရလေဒီတော်တော်မာနာကြီးတာတက်လာတတိမရှိတော့ဆိုတော့သူတို့ပဲဆရာမပြောဘဲတက်ပြီးနေတယ်လို့လို့ဆရာလည်းအောက်ကပြန်ဆင်းနေပြရမလို့ဖြစ်တာအော်ခုမှဆရာဆင်းမိမလူတို့ခရီးသားမတည်တယ်လေကျေးဇူးလေးရတော့မပြောရဘူးဒီမရှိလို့ဆိုတော့စရရမတော့သိနေလို့ဟိုးပြောတာပါပါလေသူပြောနေတာတော့ပါပါလေသူကတော့ဒီမှာပေါ့ဟိုဒီဆရာဆရာကြီးလုံးပြောရှိပြောတယ်လေငါတော့သိပြီးသားလေးအဲပြောချင်လို့အဲဒါတော့မင်းနဲ့ဘာလို့ပြောဆရာတတိမရှိလို့ပါဒါတည်းကတော့သိပါတယ်အဲဆရာပြောတယ်သိပြီးသားပါအတန်ဟာတော့ခတ်မှာပါလေဆရာဆရာတို့ဆရာလေးလူလေးကအတန်ထွက်လိုက်တာနဲ့သူစိတ်ကြမလို့သူကဘုန်းကတော့ပြောကြတယ်ကိုယ်လည်းအရင်တော့လည်းပြောခဲ့တာနောက်ကျမှဝတ်တိုင်းရဲ့အဓိပ္ပာယ်ကိုသူတို့သိလာတာသူဘလို့စိတ်ရှိရဲ့သူကမသိဘူးသူပြောလိုက်တဲ့စကားဘာအဓိပ္ပာယ်ပေါက်နေမှသူမသိဘူးဥပမာပြောတာကိုကိုကဘာလဲလို့ပြောတယ်အဲ့ကျတော့ကျွန်တော်ကျောင်းတော်ရုပ်နဲ့ရုပ်နဲ့ဆိုဘောကပြန်ကြတာဖြစ်သွားတာမသိဘူးဘလို့ကိလေသာမရှိတော့ဘူးလေရုပ်နဲ့ပြောလိုက်တာနဲ့ကိလေသာမရှိတော့ဘူးဆိုတဲ့သဘောပေါ်နေပြီဒါပေမဲ့သူအဲ့လိုဒီလာတော့အဲ့လိုတော့မသိဘူးဒါကကိုပြောလိုက်တဲ့စကားရဲ့အဓိပ္ပာယ်ဘယ်ရောက်နေမှလဲမသိဘူးဘုကဘောရှိတယ်ဟုတ်လားဒါတော့ဘောရတာဘောရတော့ကိုပြောလိုက်တာဘယ်အဓိပ္ပာယ်ပေါက်ရဲ့ဟိုဘက်ကဘလို့တင်းခွင်ဘလို့တိတော်နိုင်တယ်ဘလို့အဓိပ္ပာယ်ကြောက်တော်နိုင်တယ်ဆိုတော့ဒီခါမှမစတာဘူးကိုဘက်ကကိုထင်တဲ့တိုင်းပြောနေတာအဲဒါပဲပေါ့ဒါတော့ဘာကြည့်ရတော့အဲ့လိုဒီတိတော်တာအဲစကားပြောရင်တော့အဲ့နောက်ကွယ်ရဟာလေးတော့ဟိုသဘောပေါက်အဲ့တော့မှဆရာတော့အဲ့နောက်ကွယ်ဟာလေးသဘောပေါက်သွားတယ်ကြပါအဲ့နောက်ကွယ်ဟာလေးကိုဘလို့သူတမန်တော်ဓာတ်လည်းအောင်ဘလို့ present လုပ်ပေးတာစဉ်းစားရတာအခုကတော့ဘလို့ဖြစ်နေတော့ဒီတင်လိုက်တဲ့ what တင်ကိုပဲ like တော့စဉ်းစားနေရတယ်ကတော့ကိုယ်ရအတိတ်ပဲဒီကွာသိချင်သဘောမပေါက်ဘူးသဘောမပေါက်တော့သူကစကလုံးကို like လိုက်စဉ်းစားရတာဒီ what ကို like လိုက်ရွေးနေရတာသူကဘလို့ပြောရမလဲဆိုပြီးတော့ဆရာတော့အဲ့ what ကိုမစဉ်းစားတော့ဆရာတော့ဆရာကိုပြောဆရာဘလို့ပြောလို့ပြောတယ်သူလို့ပြောရတယ်ဆရာအဲ့ what ကပြဿနာမရှိတော့သူစကားပြောတဲ့အတိတ်ပဲကိုကယူတာသူဒီနောက်ကွယ်အတိတ်ပဲကိုသူသဘောပေါက်ခဲ့လားဒါကိုသူကစဉ်းစားနောက်ကွယ်အတိတ်ပဲကိုသဘောပေါက်သွားလို့ရှိရင်အဲ့ဒါကိုစူးစမ်းတင်ပြစကားလုံးကအရေးမရှိတော့အဲ့ဒါဒီလိုလားဒီလိုနားလည်ရမယ်เนาะနောက်ကြလည်းတင်ပြတတ်သွားပါလိမ့်မယ်ဒါလေးချက်မှ training ကြရတော့เนาะအဲ့တော့မင်းရတင်တာမြင်မြင်နဲ့ပတ်ကြားကြားလိုက်တော့ဘာမှခက်တာမဟုတ်ဘူးဆရာပြောတဲ့တာเนาะအခုလို့အတန်နေကြရင်တော့ဘာသာမှလေးကျမ်းလိုက်တာနဲ့ကျမ်းလာရှိစိတ်ဘာသာမလေးလို့တွေးလိုက်ကြတာဘာသာမလေးလို့မတွေးဘူးလားတွေးပဲနော်ဒါပေမဲ့ဘာသာမလေးဆိုရှေ့အစံကူတော့ကျမ်းရတယ်ဒါပေမဲ့အဲ့ကျမ်းလိုက်တာရှိစိတ်ဒါကကျတာဘာသာမလေးဆိုတာမနှောကစတ်စုလားစတ်စုလားအဲ့စတ်စုလားဝကိလိတာပဲဆရာမလေးကအဲ့စတ်စုလားကိလိတာတော့ဘာသာမလေးကြမ်းရင်အတန်ဆိုတရားရတယ်ကြမ်းရင်အတန်ဆိုတာကအတန်ဆိုတာကိုကြမ်းရင်အတန်လို့ဆုံးဖြတ်ချက်ကအဲ့ဒီတော့တက္ကနိကလည်းမသိဘူးကြမ်းရင်အတန်ဆိုတရားရတော့မှာဘာသာမှာလိမ့်ဆိုတာကကြမ်းရင်အတန်လို့မဆုံးဖြတ်နိုင်တာတွေးဝင်ငေးပေါ်နေတာအဝိဇ္ဇာသိကျင်တာကတတဘီဘီဒီကျွန်တော်ကတရားကဒီနားလေးရှိရဆရာတို့ကဟိုပြောနေတာကသူဒါလေးတည်းတည်းပြောနေတော့အဲ့တော့အတန်လို့တည်လိုက်တာ ਨੇ အဝိဇ္ဇာပဲတဏှာချုပ်တဏှာချုပ်ရပါဘူးနိဗ္ဗာန်နိဗ္ဗာန်ဟာမင်းတို့ဆရာနိဗ္ဗာန်လွယ်လိုက်တာဟုတ်ပါ့မလားအမေတဏှာတက်လာပြီကျွန်တော်တို့ကဇလန်ကသူတို့ကနိဗ္ဗာန်ဆိုတော့ကိုယ်နဲ့မတန်တဆအနာအဝေးဒီဘဝတောင်မှမလွယ်ဘူးဆိုတော့ဒီဟာကြီးကခံထားလိုက်ခံတော့ဒီလိုလေးကြားတယ်ဒီလောက်တော့လွယ်မဲ့မဖြစ်ဘူးဟာတဏှာတက်အဲ့ဒီနော်ကအဲ့ဒါဒီလိုဆရာကဖွဲ့ရကျုံမှာတခုခုပြောရတယ်သူများနဲ့တွေ့ကျုံမှာအဓိကနိဗ္ဗာန်ကလွယ်လို့ပေါ့ခုပြောတာဘာကိုသိသွားလို့ဒီလိုပြောနေတာလဲအနတ္တသဘောပေါက်ပါအနတ္တအပြားဘုရားသိတာအနတ္တကိုအဓိကဟိုမသင်ရှားကြဘူးအဓိကတရားတွေလုံးဝနေလဲအနတ္တကိုသိပြီးတော့ဟိုတင်ပြမှုနည်းတယ်ပြောရင်အနတ္တရှုတော့ကဆရာကတရားရစ်စာပြောရတာအနတ္တနဲ့သိတာပြောရရင်အနတ္တကိုရှုတော့ကနေပြီးတော့များလို့တင်ပြခဲ့ဒီအနတ္တကိုသဘောပေါက်လို့နိဗ္ဗာန်ကတင်ပြတာပြောရဆိုရတာမြင်လွယ်သွားတာန
ိမ့်ပန်ဆိုအနတ္တမြင်မှာဒိမ့်မှာမြင်တာအတ္တနဲ့တော့ဘယ်ဒိမ့်မှာမှမြင်မှာမဟုတ်ဘူးအဲ့တော့ဒီတော်တို့အများအပြည့်အတ္တရှုတော့မှစဉ်းစားခဲ့ကြတဲ့အတွက်ဒိမ့်မှာကြပတ်တော့မှတွေ့ဖို့မလွယ်ဘူးဒါအတ္တရှုတော့မှတော့စဉ်းစားတော့ဘုရားပွဲမှာအနတ္တကိုသိတာကျွန်တော်တို့ကအဲ့တော့အနတ္တဆိုတာပါလဲဆိုအလင်းကွက်ဆရာပြောပြမယ်အလင်းကွက်ရအပေါင်းရောက်တာလူတိုင်းသိတယ်အဲ့ဒါကိုအနတ္တရှုတော့သူကသူမသိခဲ့ဘူးပေါ်ပါပေါ့မင်းတကားပိတ်တာကိုဒါအတ္တနဲ့တည်တာပေါ်ပါပေါ့မင်းကပွင့်နေတာကိုဒါဒီမဲ့ဒါပဲအဲ့ဒီနာတွေကပညာပဲအဲ့ဒီဟာဘုရားဘုရားတည်တာဒါပေမဲ့ကျွန်တော်တို့ကအဲ့ဒီနာကိုကောင်းကောင်းသင်ပြီးလို့ရတယ်တော့လည်းရှင်းထုတ်ပြီးလို့ရတယ်ငါပြုံးအောင်ပြောနိုင်တယ်အဲ့ဒီပညာရကြောင်ကိုဒီဘက်ကဒိဗ္ဗံရဲ့သဘောတရားကလွဲကုန်တာအမှန်ကအဲ့တော့ဒါပေမဲ့လည်းလူတွေကဒီအနတ္တကိုသဘောပေါက်လို့ဒိဗ္ဗံရဲ့သဘောတရားကလွဲသွားတယ်လို့မသိဘူးနတ်တာကိုသူကတကယ်တမ်းကပြောရတဲ့လူကလည်းသူကကိုယ်တိုင်ဖြတ်တမ်းမလာတော့ဆရာပြောသလိုပြောလိုက်တော့သူကလွယ်လွင်ဖြစ်နေတော့မင်းကလည်းမဟုတ်နိုင်သေးဘူးမင်းတို့ကဒီလောက်လွယ်မဲမဟုတ်ဘူးတော့ဒါပေမဲ့ဆရာကဒီကအနတ္တအယူသင်ပေးလိုက်တော့လူက appreciate မလုပ်နိုင်တယ်ဒီအနတ္တရဲ့တားခက်တယ်တမန်လူသဘောပေါက်ကခက်တယ်ဒါပေမဲ့ဆရာကအခုအလင်းကွဲအပေါင်းရောက်တဲ့အမားကနှစ်ခုတည်းအတန်ထွက်တယ်ဆိုတော့ဒီ praise တဘောကအကြောင်းကျိုးကြီးကိုဘူလိုက်ဖြစ်ပြီးတော့ဖက်ပလေတယ်ခင်ဗျာအဲ့ဒါစက်ကြသဘောပေါက်ပါကွာဒါပေမဲ့အဲ့အရာကြီးကိုကျွန်တော်တန်ဖိုးဘလောက်ကြီးတယ်ဆိုတာ appreciate လုပ်တယ်ဒါပြောပြမယ်ဆရာကဘုရားကိုဘလောက်ကျေးဇူးတင်တယ်ဆိုကျွန်တော်ပြောပြမယ်ဒါဒီခါလေးတူကိုဆရာပြောနေတာဘာလို့လဲဆရာကိုယ်ရဲ့ဒါတင်ချလုပ်ခဲ့ရတာတန်ဖိုးတားချင်မှသိတယ်ပြီးတော့ဒီကောင်လည်း apply ရတန်ဖိုးတားချင်တယ်ဆရာလက်လေးနဲ့လေဒီဟာလေးကိုတိုက်ပြမယ်ဒီမှာဝင်ရှင်လေးပေါ်သွားတယ်ဆရာလေးအဲ့တန်ဖိုးကဘုရားကိုကျေးဇူးဆက်လို့မကောလူတွေတင်တက်တရားကြည့်ပြီမသိဘူးလားသိတယ်ဘုရားကျေးဇူးတင်ပါဒါကွာပါအနတ္တတာပဲအနတ္တတံဘိုးအဲ့လိုတံဘိုးမှဒါရောတံဘိုးကြီးမှလည်းမသိဘူးအနတ္တတော့လည်းမမြင်တော့ဒီဘက်ကကိလေသာငြိမ်းတဲ့ဝိစ္စတဏချုပ်တဲ့နှိမ့်ကြောင့်လွယ်လွင်ဖြစ်နေတော့မင်းတို့ကဒီဘက်ကလွယ်မဖြစ်ဘူးဖြစ်နေမြန်အောင်ပြဿနာရှင်းထုတ်ရတာဒါခက်ပါတယ်အဲ့တော့ဆရာမအမြဲတမ်းပြောတယ်လွယ်တာလည်းမရှိဘူးခက်တာလည်းမရှိဘူးကြောင်ပြည့်ဆိုရင်လွယ်သွားတယ်။ကြောင်မပြည့်ဆိုလို့ခက်နေတယ်။အနတ္တပြန်လို့ရတယ်။ဒါတော့လွယ်တာခက်တယ်ဆိုတော့ဒီပြောတာလေးကိုသုံးသပ်ပြီးလွယ်တယ်ခက်တယ်လုပ်နေတာ။ဒီပြောတာအဓိကမဟုတ်ဘူး။အကြောင်ပြည့်ဆိုလားမပြည့်ဆိုလား။အကြောင်ပြည့်ဆိုလွယ်နေတာပဲ။အကြောင်မပြည့်ဆိုလို့ကခက်တယ်။ service ရှိတဲ့တဲ့ပုဂ္ဂိုလ်က service ကိုခက်တယ်။မခက်ပါဘူး။ service လည်းမမြင်ဘူး။ဒီတော့မမြင်ဘူး။သူကြားတော့မကြားဘူး။ဆယ်ဘင်းနဲ့ကုလည်းပြောဒါကြီးစီလို့ရတာဆိုကုတင်တော့စဉ်းစားမစဉ်းစားနိုင်ဘူးဒီတိုင်းစီကတော့လောခတ်နေရတယ်။ဒါမှမဟုတ်ဒီကျွန်တော်ကလောကသဘောတူတူပဲ။စီတဲ့နဲ့တူကြတယ်ဒီဆယ်ဘင်းစီကတော့ဘာခက်လဲခက်တယ်လို့စဉ်းစားတော့အဲ့နေရာကိုဘယ်လိုရှင်းရမလဲ။ကဲပြောပြတော့အတူတူပဲလောပဲဒါလွတ်နေတာဟာကျွန်တော်တို့ကနော်ဒီလိုနားလည်ရမှာဖြစ်ပါလေ။အဲ့တော့ဒါလေးနေရာလည်းဆရာရှင်းပြနေတာတော့နေကိုယ်ဖွဲ့ရအောင်ပြောဟာဒါလေးတော့မင်းတော့မဖြစ်နိုင်သေးဘူးထင်တယ်ဒီသားလေးဆရာအများကြီးကြုံရတယ်။ဒါမို့ဒီလိုရှင်းပြရပါမယ်ဒီလိုပြောပြရပါမှာဖြစ်ပါတော့။ဒါကြောင့်မို့မနေတော့တင်တာနေမြင်တယ်မဲ့ဆိုတာဆရာတို့ဒါ3 point ပြလို့ရှင်းတယ်။မင်းနေမြင်တာရှင်းစိတ်ရမ်းမလို့သိတာနောက်စိတ်မင်းသိမြင်တာရှင်းစိတ်သွားမလို့သိတာနေရတကအကုန်ရှိရစေကျွန်တော်ပြောပြတာ။အဲ့ဒါမှကြားလို့ရှိရင်လည်းကျွန်တော်ထုတ်ထုတ်ထုတ်ကြားလာရှင်းစိတ်ရတာစိုက်တယ်လို့သိတယ်ကျွန်တော်ကဟုတ်လားကျွန်တော်စိတ်ချမ်းပါဟုတ်ဘိုးရီဘိုင်တော့လေဒရင်ဒရင်တော့တန်ကြီးကြလိုက်တယ်ဘာလို့ထဲတယ်သိလားဘိုးချိန်ချင်ဘိုးချိန်ကတက်စီတက်လာတော့အတန်ကြီးကြားနိုင်ပါဘယ်ထိစဉ်းစားလဲဘိုးချိုးဖြစ်ဘိုးချိုးဖြစ်မလို့သိရင်စိတ်ကဘာဖြစ်သွားသေးလဲအော်ဒုက္ခဒုက္ခတွေကရောပနေတယ်အဲအဲ့လိုတွေကကိလေသာတွေကိုလုံးပါသွားတယ်သူကဘိုးချိန်ကိုဘာဖြစ်နေလဲကြောက်ဘာဖြစ်လို့ကြောက်လဲကိုအခုကလည်းကိုလိုရောရရတယ်နော်အိုးကျတော့ငါလည်းမပြေဘူးမတာဘယ်စီတရားကံဆိုတာဒီကံဒီလောကမှာတော့ဘုရားပြည့်တယ်ပါဘုရားဘရောမှာမသိဘူးအဲဘုဒ္ဓရဲ့အတန်ကြောင်းဆိုမသိတော့ဘောင်းလေးဘိုးချင်းတန်ကြောင်းဆိုမသိဘူးဘုရားပြည့်တန်ဆိုင်ကြောင်းဆိုမသိဘူးဒီနေ့တော့အဲ့ဒါအတန်မကြားလိုက်ရတော့ဆိုတော့တားပြန်တယ်လင်းရတယ်ရီရလာတာနော်ကိုယ့်ရဲ့ကုသိုလ်ကလည်းတော့ရုံပါနော်ဟုတ်ပြီဆရာပြောပြတာကတရားကလေအဲ့လိုဘာစဉ်းစားစဉ်းစားတရားယူပြတယ်ခလားကျွန်တော်ကဒ
ဒါပေမဲ့ကျွန်တော်ဦးနေရမှာတော့ download ကြလဲကျွန်တော်ဆရာတော့ download ကြလဲအတန်း download ကြတဲ့နိုင်ရည်လေးနဲ့တနိုင်ဆရာပြောလွယ်လွယ်လေး download ကြလဲမှာ down ဆိုတော့မှာ sound process ကြီးမှတ်တယ်နော်အတန်းအစင်ကြီး down ဆိုတာ sound process ကတန်တန်ပြီးတန်ဖြစ်ပေါ်ထုတ်ပြတ်သွားဆရာတို့ကဒိဋ္ဌာန်နဲ့အတန်း down ဆိုတဲ့အတန်းတွေကပေါ်လဲပေါ်တယ်ဆိုပေတန်တန်ပြီးတန် replace လုပ်သွားတာဘယ်စင်မဲ့ down ဆိုတဲ့တန်တန်ပြီးတန်ဆိုတော့အဲ့မဲ့ကျွန်တော်အဲ့ဒီ download ကြရင်တန်ပြီးတန်ဖြစ်ပေါ်ထုတ်ပြနေတော့ဘလူးကစဉ်းစားမိပါတော့ဆိုတော့ down ဆိုတဲ့လူကတနာရီကိုကတနာရီလို့ယူလိုက်ပြီးမှအဲ့ဒီ down ဆိုတာရှိသေးလားမရှိတော့တော့မရှိတာရောတနာရီမရှိတာယူလဲရှိယူလဲအရှိယူတာမိစ္ဆာတနာရီတို့တိတ်ပိတ်လိုက်တာအတ္တနာကအတန်နဲ့နာနဲ့တိုက်လို့ကြားသွားတာအနတ္တကြားပြီးချုပ်ပြောက်သွားတာအိစ္ဆာနာပါမနောကယူလိုက်တာအိစ္ဆာနဲ့အတ္တမပြတ်ဘူးသူကတိတ်တာတနာရီနောက် download ကြတော့ download ဆိုတဲ့ sound process ကြီးဖြစ်ပေါ်တိုင်းချုပ်သွားပြီဟိုဒီဖြစ်ဖြစ်ကဖြစ်ဖြစ်ကလူတွေကဖြစ်ဖြစ်မမြင်ဘူးလေဖြစ်ဖြစ်ကဒီလောက်စဉ်းဘုရားဒီလောက်တင်တာလေလွတ်လွတ်လေးသိသွားတယ်သူကဘယ်လိုမြင်လဲဆိုတော့ download ရတယ်သူက download ဆိုတော့ဖြစ်ဖြစ်မမြင်ဘူးလို့ပြောတာ download ဟာကြားလိုက်ပြည့်လိုက်ကြားလိုက်ပြည့်လိုက်သူကဒီလိုမျောလက်တာဖြစ်လိုက်ပြည့်လိုက်ဖြစ်လိုက်ပြည့်လိုက်ဆိုတာသူကဒီလိုကြားချင်တာအဲဒီမှာသူကတော်ဆိုရဉာဏ်လို့နေတာလေဉာဏ်နဲ့ဖြစ်ပြတဲ့ဒီမှာဇာတော့သူကကြားလေဟိုတီးဆိုရင်တီးဆိုရင်မှအတန်းစေးလေမှဆောင်းပရိုဆက်ဇာတော့တစ်ခုဖြစ်နေနေဆိုလဲဒီဘက်ကတစ်ခုဖြစ်နေနေဆိုလဲဆောင်းပရိုဆက်သုံးဆိုလဲပေါ့ဆောင်းပရိုဆက်ဆောင်းပရိုဆက်ဆိုတာတန်ပြီးတန်ဖြစ်ပေါ်ချုပ်ပြသွားပြီအဲ့တော့နာမ်ပါကတော်ဆိုလဲဖြစ်ပေါ်ချုပ်ပြသွားပြီတစ်ခုတည်းမဟုတ်ဘူးတီးဆိုတာကြားပြီးပြတယ်မဟုတ်ဘူးတီးဆိုတဲ့မှာအတန်းနဲ့အတိုင်းဖြစ်ပြသွားတယ်တစ်ခါဝင်တစ်ခါတည်းရလူတိုင်းသိတယ်။အဲ့ဒီမှာအများကြီးလို့မသိတာ။လက်တပြည့်ကလေးတသိမ်းမလို့အဲ့ဒီတော့အများကြီးလို့သိရဆရာပြောနေတာ။ဖြစ်ပြတဲ့အများကြီးဆိုလုံလောက်ပြီ။ကလေးတသိမ်းတွေပါစဉ်းစားမှာ။ကျော်ကလေးတသိမ်းတွေ့ကြည့်နေတယ်ဒုက္ခပဲ။အဲ့တော့ဆိုရတယ်ဆရာတို့ကအမြတ်။တင်းဆိုတော့ကြားပြီးပြတခါဖြစ်တခါပြက်အဲ့ဒါမရဘူးအဲ့ဒါလည်းဖြစ်တတ်တယ်။တင်းဆိုတော့ကြားပြီးပြဘလို့ပြတ်အောင်ဆရာမင်းပဲ။တင်းဆိုတော့တင်းဆိုတာကြားပြီးပြတယ်။အဲ့ဒီတော့တင်းကြီးပြတာလေ။တင်းဆိုတာ sound process ပြတ်သွားတယ်လို့သိတယ်မှာ။ကျေးဇူးကြောင့်ဆက်ကအခက်ကြီးမဟုတ်ဘူးညံမဲလို့လားဆရာတို့ကအဲ့တော့ဒေါင်းဆိုလဲချုပ်ပြောပြီးမှကိုရောတနိုင်တနိုင်ဆိုတော့ဒိဋ္ဌာန်အတ္တနဲ့မနှောအပ်သေးဘူးနောက်နိုင်ရဒေါင်းဆိုလဲနာမအိဋ္ဌာအနတ္တပြီးရတဲ့ချုပ်သွားတို့ကတနိုင်တနိုင်ဆိုတော့ဒိဋ္ဌာန်အတ္တနဲ့တိတ်ထားတာတိတ်ပတ်တာဒေါင်းဆိုနောက်ဆိုသုံးကိုင်ဘယ်နိုင်ဆိုလဲသုံးကိုင်ရှိပြီမပြတ်ဘူးလေတိတ်တာတိတ်ပတ်တယ်မပြတ်တာကဒိဋ္ဌာန်စိတ်ပိုက်တာအတ္တအဲ့မဲ့ဒါ ਈ ဇာကြလို့ဒေါင်းဆိုတနိုင်းဒေါင်းဆိုတနိုင်းဆိုလိစ္ဆာအတ္တမှန်တိတ်လား။နာမအိစ္ဆာအတ္တဖြစ်သောမှန်တိတ်လား။မတိတ်ဘူး။ပြီးပြီ။တရားဒါပဲ။ခဲ့အဲ့ဒါဘယ်လိုလုပ်ကြလဲ။ကိုယ်ကဒီလူတွေဘယ်လိုသိရမှန်းမသိဘူး။ညမဲ့ဒါပေမဲ့အဲ့ဒီချက်ကို focus လုပ်ဖို့ power တစ်ခုလို့လည်းဆရာတို့ကဒီလိုညံတစ်ခုဖောက်နိုင်ဖို့ပါဝါတခုလို့တမာရီခုလို့နေရတကမှာအဲ့လိုနေသွားဒါကြာနော်အဲ့တော့ဒါမင်းကမြေမြန်မကြာကြာမှာဒီဒီဟာလေးသိနေဆရာဒီစာအုပ်ချက်မှလည်းရေးထားပါတယ်နော်အဲ့တော့အဲ့လာပြီးတဲ့အခါကျတော့တတိယတခုသတိပြုတတိယတခုသတိပြုဆိုတာဘာမှခက်တာမဟုတ်ဖြစ်ဖြစ်သတိပြုဆရာကအဲ့တော့တတိယတခုဆိုတာဒီပြန်မဟုတ်ဘူးဒယ်လီဆရာတော်ပြပန့်ကြည့်လိုက်ပန်တဲ့ပန်တဲ့မှာပေါ်တဲ့ပုံရိပ်ကမိမိလည်းမဟုတ်ဘူးပန်သားလည်းမဟုတ်ဘူးလေပုံရိပ်ကတတိယတူအစ်စ်ပေါ်လာတာဒါလေးကိုတို့ချင်တာကျွန်တော်တို့ကလောကဥပမာလေးနဲ့ပြောလိုက်တာအဲ့တည်းတည်းရှောင်းတဲ့ကျန်းတဲ့တိုက်ကြီးရှောင်းတဲ့ကျန်းတဲ့တိုက်ကြီးကထိတာလေးပေါ်လာလိမ့်မယ်အဲ့ဒီထိတာတတိယတူရှောင်းကတစ်ဆိုရင်ကျန်းကနဲ့နောက်ခုတိုက်လိုက်တာက၃အဲ့ဒီတတိယတူတွေပြီးမှတ်ကြည့်လိုက်၃မရှိတော့လားစီအောင်တဲ့ကျန်တဲ့ဟာရှိတယ်။ဒါပေမဲ့အဲ့ဒီသုံးပုံသိတယ်။အဲ့တော့အဲ့ဒါလည်းဆရာကိုယ်လည်းဟိုတတင်းလည်းပြောလက်တွေ့ဘွားမှာဆရာတမာရီတွေဒီလိုရှိတာမနဲ့မျက်နှာတက်လိုက်တာလက်ဆိုတယ်ဘာဖြစ်လို့လဲဆိုလက်တွေမျက်နှာတွေပျောက်သွားလို့မျက်စိမေးပြီးမျက်နှာတွေကြီးမှာထိတာကြီးပဲလို့လည်းမျက်နှာတွေလည်းဘယ်ရောက်သွားလဲဆိုပြန်ဖွင့်ကြည့်ရတယ်မျက်စိကကိုကိုဟောအဲ့ကြမှာအော်ဒီတတင်းကတူထိတာထိတာလေးကိုစိတ်က focus ပြီးသွားတာမျက်နှာတွေလက်တွေရှိနေတယ်တော့ဘယ်တရားအထုလို့ရမှာပြည့်ညက်ကြီးဖြစ်တယ်ထိတာတိတာကြမှာထိတာရုပ်တိတာနဲ့တော့တမာရီဘလောက်လူလဲဆိုတော့အဲ့မ
်တာလက်ပြောင်းလက်လက်ပြောင်းထိတာလေးပဲသိပြီးတော့လို့ရမှာဖြစ်ပါဆရာတော်ကနော်ဒါလေးကအရင်ဆုံးအရေးကြီးပါတွားတိုင်ကြည့်ပါကိုယ်လေးသဘောတန်လက်ပြောင်းတွားလက်ပြောင်းလို့ရပြောတာလေးပဲသိပါဒီနောက်တော့ဖြစ်ရမယ်နော်ဇာတော်ဒီမဲ့မနဲ့အိရထားတယ်အိလို့ရှိရင်ခေါင်းလက်ပြောင်းခေါင်းလက်ပြောင်းထိတာလေးပဲသိကိုယ်လက်ပြောင်းအမကိုရလက်ပြောင်းလက်ကြီးလေဒီဘာလို့မထိရတယ်လို့ဒါလို့ဘာလို့ဒီလားကဘာလို့လဲဆရာပြောတော့ဆရာလည်းဘယ်လိုတရားတွေ့တာလို့တည့်ရဲ့လို့တမာရီကတမာရီရှိရမယ်တမာရီရှိမှစိတ်ညစ်တယ်တောင်းပြောင်းပြောင်းတော့တကယ်လို့တကယ်လို့တင်ကြလေရမှာစိတ်ကငြိမ့်နေတယ်မှာလူကဘယ်လိုလဲတဲ့လေစောင်းလိုက်စောင်းရင်ဆရာတို့က prominent point ကြီးထင်ရှားတယ်နောက်ဖူးလို့ပခုံးလို့လူခါလို့ဒူးလို့ပေါင်းလို့ဒီချင်းနဲ့ဒီချင်းနဲ့ဆိုရတယ်ကျန်နေတယ်เสียกรุณาตมารีอ่ะชื่อทีละคนนี่หมายถึงว่าฮะวุญญินในไหนบอกว่าทีละเนี่ยเสียวุญญินบอกเลยที่เนี่ยฮะวุญญินในไหนบอกตัวบาแล้วไอ้วุญญินเนี่ยโกโลเสียบอกแล้วก็ตัวบอกว่าตัวบอกสองปุ๊บอ่ะจะมาบอกวุญญินในไหนบอกนี่ว่าล่ะรู้นี่รู้นี่แค่ไหนแค่ไหนก็ point นี้มีตัวทีละนี่ทีตมารีตะคูโลเลยแล้วเสียบอกเลยตมารีชื่อมาไอ้ทีละ point เนี่ยทีละเนี่ยอ่ะตัวบอกสองดีกว่าล่ะကိုတင်တောင်ကိုဘာမှလို့ဆရာဘုရားဒါပဲလေဆရာတို့တဲ့ကဒီဝိညာဉ်တွေကကိုမပိုင်အကြောင်းတိုက်ဆိုင်သူသဘောလို့ဆောင်ပေါ်နေတာဆိုတော့ဒီနေရာကိုရောက်မှာဖြစ်ပါတယ်ဒါထီတိတိပါပဲဆရာတို့ဒါပေမဲ့လည်းဆရာကထီတိတိကတိချာလုပ်တာမဟုတ်ဘူးတမာရီလေးရှိတယ်တမာလောက်လိုက်တာမြင်လို့ရတယ်တမာရီကအဲ့တော့သဘောပေါက်တာဒီဝိညာဉ်တွေကိုမပိုင်လို့ဆိုတာညနေမှာချင်းချင်းလေးလေးဒီလိုကိုယ်ရဲ့ချက်တမ်းမှုမှာဖြစ်ပါတယ်ကိုဉာဏ်ထဲမှာဒါကြောင့်မဟုတ်ပဲနဲ့ရတော့လေဒီဝိညာဉ်ကိုဝိညာဉ်ပေါ်မှာလည်းမသိပါဘူးအားလုံးကဓာတ်ကြီးပဲနဲ့ချက်တမ်းသွားတော့ဘာမှထူးမှာမဟုတ်ပါဘူးဒါကဒီနေရာလေးပဲရှိတာကတရားကဒါပေမဲ့ဒီလိုတော့ကိုယ်ရဲ့တကယ်ချက်တမ်းမှုကဖြစ်ပါတယ်နော် Everything you know that you must have to the path through the first through the experience to you must perfect ရမှာဖြစ်ပါတယ်မပြပနဲ့တော့ဘာမှမသိဘူး။ You have to know through experience ပဲ။ Experience ရှိပဲနဲ့ရတာဒီတိမရရအစာဖတ်တိတိသူများပြောလို့တိတိရတော့ဘာတန်ဖို့မှရှိမှာမဟုတ်ဘူး။ Knowledge ပဲရနေမှာပဲ။ဟုတ်လား။အဲ့အရာတွေကဒီလိုတော့ဘောပေါ့ဖြစ်ပါတယ်နော်။ဟုတ်ပါပြီ။ဒါမနေတော့ကဒီတော့ဆရာတို့ကခြေအောင်လက်ပြောင်းကြံလက်ပြောင်းဖြီးတာလေးပဲဒီ။ဆရာတို့ကဈေးတော့တဲ့ခြံလက်ပြောင်းရေးလက်ပြောင်းဖြီးတာလေးပဲဒီ။အခုရေးပြီးသားပါစာရင်ပြန်ဖတ်ကြည့်ပါ။ဆရာကမနေရမလာတဲ့လူတွေအတွက်ပြန်ပြီးတော့reminding them လုပ်ပြီး complete set ပြီးရည်တွေလည်းပြီးရည်တွေလည်းသင်သိကြည့်နေတော့ပြောပြသေးပါလေ။ဒါကမှန်တယ်။အဲ့ဒါပြန်လုပ်ရတာ။ဒါပြောပြီးသားတယ်သူကကြိုင်ပြထားလို့ရတာမဟုတ်သွားသတိစား။တော့သူကကြားတာမှတ်တမ်းနဲ့ကြည့်ကြတာ။ကြားပြီးပြီးသွားတာပဲ။အဲ့ဒါအဲ့လိုရှိတာ။သူကဒီပြားတာဆွဲလိုက်တာကမဆွဲလို့ဒီသွား။ဘာလို့လဲဒီကဆွဲစရာမကောင်းတယ်။ဆွဲစရာမလို့သူကမဆွဲခဲ့ဘူး။နော်။အဲ့တော့ကျွန်တော်စားစားလဲစာလည်းပြောင်းရှာလည်းပြောင်းရတာလေးပဲဒီမှာခက်ပါဘူးတကယ်လုပ်ကြည့်ရတာပါဆရာတို့เนาะဒီလိုလေးအကုန်တွေ့ရမှာပါအဲ့တော့ဒါမနေဝတင်တာမနေဝတိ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 တင်ပေးပါတယ်နောက်အသက်ရှူရင်ကျမဒီလည်းပြောင်းနှာခေါင်းလည်းပြောင်းထိတာလေးပဲဒီဆိုဝင်လေထွက်လေမှလည်းဒီလည်းပြောင်းနှာခေါင်းလည်းပြောင်းကျွန်တော်ဒီလိုသွားပါပါအဲ့တော့ဘေးရန်ဆိုကျွန်တော်တို့ဆရာခလေးကလည်းခလည်းပြောင်းလည်းလည်းပြောင်းထိတာလေးပဲဒီတကယ်လုပ်ကြည့်ပါတကယ်ရမှာပါတကယ်ပြီเนาะကဲဒီမှာပါဘူးဘူအဲ့တော့လုံးကိုတော့တမာရီလိုပါတယ်တမာရီဘယ်လောက်လိုလဲအဲ့လိုရတတိယကုသရေပြုရရတမာရီဘယ်လောက်လဲအဲ့ဒီရိုးရိုးထင်းထင်းဆိုရင်ကျွန်တော်တို့ကထိတယ်ထိတယ်နဲ့လုံးနေလောက်မရထိတယ်ထိတယ်ဆိုတော့ခြေအောင်လည်းမပြောင်းဘူးကျန်လည်းမပြောင်းဘူးလက်လည်းမပြောင်းဘူးအာလူကန်ပြောနေထိတယ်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 အဲ့လိုတော့မလုံးနဲ့အာပြဿနာကသူကဘာမှမပြောတာထိတယ်ထိတယ်ဆိုတော့လုံးတာလေသူကသူကတော့ထိတယ်ထိတယ်အာဆရာအဲ့လိုမရဘူးလူတွေကြောင်းသိသွားပြီထိတယ်ထိတယ်ဆိုရင်ကန်လို့ရှိရင်လည်းခွက်လက်ပြောင်းလည်းလက်ပြောင်းထိတာလေးပဲသိအဲ့ဒါကြတော့နည်းနည်းခက်သွားအဲတော့ထိတယ်ထိတယ်ဆိုတော့သူကအဲ့ဒီ condition ကမပါဘူးလေဆရာတို့ကြီးကတော့ permission တွေဆိုထိတယ်ထိတယ်ဆိုတော့ထိတိပဲလေကျွန်တော်ကထိတိကျွန်တော်ကထိတိလို့ပြောမယ်လေကျွန်တော်တို့ကခုနကစကားလုံးတော့ပြောထိတိဆိုတာကျန်တယ်ပါလို့မရတော့ပုံစံနဲ့ name ရှင်းပြီးဘာမှပါလို့မရပြည့်ညက်တွေပါလို့မရလို့ပြောပြတယ်အဲ့မဲ့ကျွန်တော်ကထိတိလို့ပြောရင်အဲ့ဒါနားမလဲဘူးကျွန်တော်ဆရာတော်ကြီးပြောတော့ကျွန်တော်လုံးဝနားမလဲဘူးလူစကားပိတ်ကနားလဲပါဘူးနားလေတာလို့ခွင်နားလေလို့ပြောအဲ့လိုဖြစ်နေကျွန်တော်ကအဲ့တော့ထီးထီးနဲ့ကျွန်တော်ကတွားလို့မရဘာလို့ဆိုကျွန်တော်ထီးထီးဆိုကျွန်တော်က
ဟိုဘာပြောမှမသိတော့ဘူးကိုကကိုထိတယ်ထိတယ်လိုက်လုံးနေတော့တသက်လုံးမရကျွန်တော်ကတတိယတစ်ခု review အဲ့ဒါပစ္စုပန်တဲ့ရဲ့ issue ဆိုလဲပါသေးတယ်ဆရာကတော့လည်းဖဲ့ရသေးတယ်ဘာဖြစ်လို့လဲဆိုတော့ဓမ္မတွေကအကျင့်ပြောပဲပစ္စုပန်ခုနည်းနည်းပြောတယ်တရားကပစ္စုပန်တဲ့ရဲ့ issue လဲပြောတယ်ဘာလို့အဲ့ပစ္စုပန်ဆိုဘာလဲဆိုတော့မသိပြန်ဘူးဆရာကခေါ်ပြတယ်လက်ခုပ်တီးပြဒီအတန်ကစောလဲပြောလို့မရလို့နောက်ညလဲပြောလို့မရအဲ့အတန်ဖတ်ခိုက်တာပစ္စုပန်ဒီကအဲ့လိုတည်ခုနော်ပစ္စုပန်ဆိုဘာလဲဆိုမပြောရတော့ကိုယ်တိုင်ကဒီလိုဖောက်နေဘူးလားအဲ့ဒါဆိုင်ဒီအတိုင်းကိုကြားတဲ့သောတာဝဉ္ဇဉ်နဲ့စောကုန်လည်းမရဘူးနောက်ကျဖို့လည်းမရဘူးအဲ့တော့ဒီအတန်ကယုတ်သောတာဝဉ္ဇဉ်ကနန်းဖြစ်ခိုက်ယုတ်ကြားခိုက်ယုတ်တဲ့စစ်စုံအဲ့လက်ထုတ်ကြီးပြီးလိုက်ပါဒီအတန်ကလည်းစောကုန်လည်းမရဘူးနောက်ကျဖို့လည်းမရဘူးဒီအတန်လည်းပစ္စုပန်အဲ့ဒါမဲ့ဒီအတန်ကိုကြားတဲ့သောတာဝဉ္ဇဉ်ကလည်းစောကြားကြလို့မရလို့နောက်ကြကြနေလို့လည်းမရဘူး။အဲ exclusion method လို့ခေါ်တယ်။ဒီချင်းဒီချင်းအဲ့ဒါဆရာတို့ဆရာဝန်တွေဖြစ်တော့အဲ့လိုတက်တာ။ဆရာဝန်တွေယောဂတွေပြောလို့ exclusion လို့ဖြစ်နေတာလေ။ဟိုထုတ်ပြ exclusion လို့ကတော့ဘယ်ပြောနောက်ဆုံးတိုင်းကြတယ်။အဲ့ဒီကြမှာစဉ်းစားရကျွန်တော်ကသိပ္ပံပညာရဲ့အကျိုးပဲ။ဆရာပြောနေတာဒါဆရာတို့ဟောကတင်တာဆရာဒီဟာလည်းသိလို့ဖြစ်တဲ့သဘောပေါက်တိချင်းမလို့လောက် exclusion လို့ပြလိုက်။အတိတ်နဲ့ဒါကတော့ exclusion လိုက်ကျန်တာပါ။ exclusion ပါ။ဟောအဲ့ဒါတိချင်းကိုပြောတာလွယ်တာမဟုတ်ဘူးကျွန်တော်ဒါပေမဲ့ဒီအတန်ပစ္စုပန်ကစောပေါ်လည်းမရလို့နောက်ကျမလို့ပါလေအတိတ်နဲ့အကကို exclude လိုက်အဲ့တော့ပစ္စုပန်အဲ့လိုလို့ရတာတိချင်းကဒါပေမဲ့ဆရာအဲ့လိုမျိုးတိချင်းလို့မထင်ဘူးမတတ်လို့အဲ့ဒါပေမဲ့သောတာဝန်ကျင်ပေါ်တာလဲစောပေါ်လို့မရဘူးပါလေအဲ့တော့ကြားခိုင်းရုံနဲ့ပစ္စုပန်ဆယ်တစ်စက္ကန့်ပစ္စုပန်တစ်စက္ကန့်ပစ္စုပန်မဟုတ်ဘူးဒါညီလေးကအဲ့ရွေးကြိုက်ပါမြင်လိုက်တဲ့အစင်းနဲ့မြင်စိတ်လေးမြင်ခိုင်းရုပ်နဲ့ပြစ်စုံတာတစ်စက္ကန့်ပြစ်စုံတာမဟုတ်ဘူးအဲ့ဒီနိုင်ရင်ရွံ့လိုက်တဲ့အခါမှာမြင်လိုက်တဲ့အခိုက်လေးအဲ့ဒီမြင်တဲ့ရုပ်နဲ့ပြစ်စုံတာဒါပဲဒါပေမဲ့ကျွန်တော်တို့အဲ့လိုကြီးတစ်ခါမှာစိတ်ထဲမှာပြစ်စုံပါရဲ့သဘောအဲ့လိုမပေါ်ခဲ့ဘူးရှင်းစိတ်နောက်စိတ်လို့ပြောရင်ရှင်းစိတ်ဖြစ်ခဲ့လို့နောက်စိတ်ကတိလိုက်တာအဲ့ဒါပြစ်စုံကတိတာဒီလိုပဲအဲ့ဝိပဿနာရှိရလဲရှင်းစိတ်ကိုနောက်စိတ်နဲ့ရှင်းရတာပဲဒါပဲနောက်ဆုံးတော့ဒီနေရာပဲရောက်ပါလေနော်ဒါမနေ့ကတော့ဆရာကကျွန်တော်ပြစ္ဆုတ်ပန်တဲ့လို့နေလို့ရတယ်ကြည့်ခုပြစ္ဆုတ်ပန်မြင်ကကြားရနေနေဆရာဘာနဲ့နေလဲမနေ့ကဒါအကျဲလေးဆရာကိုပြောခဲ့ပြီးပြီကိုကိုကိုဒါမလို့ဘောကုဆရာတော်ကြီးကလေဒေါ်ကြီးတယောက်ကိုမြင်ဒေါ်ကြီးဘူးနဲ့နေလဲတူမလေးနဲ့နေတာပြောဟုတ်ဘူးခန္ဓာငါးပါးနဲ့နေတာအဲ့ဒီတော့အဲ့လိုကိုသဘောမပေါက်ဘူးကိုကိုအဲ့လိုဖြစ်နေကျွန်တော်တို့ပါကနော်ဟုတ်ပါပြီ။ဒါမနေ့ကဆရာအများကြီးပြောခဲ့ပါ။เนาะအဲ့တော့ဆရာမနေ့ကဒီကျင့်စဉ်တွေတက်ဖို့ရှိတယ်။ကံကုသိုလ်နဲ့ဉာဏ်ကုသိုလ်ရှင်းစိတ်နောက်စိတ်ဒီတတိယကုသိုလ်3မျိုးရှိတယ်။ဟုတ်ပြီ။အဲ့ဒါကိုဆရာပြောပြတယ်။ဆရာသင်ပြီးပြောပြတယ်။အဲ့ဒါကိုဆရာခေါင်းစဉ်နံပါတ်ပေးလို့ရတယ်။ဆရာကော်ဖီလေးတောက်ပါအောင်နဲ့စားခဲ့တဲ့အတွက် coffee meditation လို့ပြောလို့ရတယ်။မှန်တာ။ဘာဖြစ်လို့လဲဆိုတော့ coffee လေးတောက်ပါအောင်ဆိုရတဲ့လေဆရာက coffee ကွက်လာတို့ပြလိုက်ကော်ဖီလေးတောက်ပါအောင်ဆိုတော့သူကတည့်ရည်စင်နာလေးကပေါ်လဲပေါ်တယ်ဆိုတဲ့ချက်တာကဘယ်ကနေထိုက်တာလဲဒါပေမဲ့သူကဘာဖြစ်နေတယ်လဲမြင်းကော်ဖီဖြစ်နေတယ်မှန်လားနော်အဲ့တော့မြင်းမြင်းနဲ့ဘက်ဓာတ်ရောကရှင်းစိတ်အောင်သိမြင်းသားကော်ဖီမြင်တာမဟုတ်ဘူးရောင်းမြင်တာရှင်းစိတ်ကော်ဖီလို့ဒီလားအောင်သိသူ့ကိုတီချင်းတီချင်းဒီကော်ဖီကွက်နဲ့တီချင်းတခုအပြည့်စုံစရာသင်ပြလို့ရတယ်ပြောပြတာအဲ့တော့ကော်ဖီလေးတောက်ပါအောင်ဆိုတာကစေနာကပေါ်လဲပေါ်တဲ့ချက်နဲ့ချက်တယ်ဆိုတော့စေနာကံသူတို့တရိယာဉာဏ်ကိုပုံပြရတယ်။အဲ့မဲ့ဘာဖြစ်နေလဲ။ coffee ဖြစ်နေဖြစ်။အဲ့နောက်ဆက်အဲ့ဒါ coffee မဟုတ်ဘူး။ဘင်း coffee မြင်ရတာပေါ့လေ။ရောင်းမြင်တာရှင်းစေ။ coffee လို့သိရနောက်ဆက်အဲ့တော့မြင်ပါလိမ့်မယ်။ရောင်းဆက်အရောင်း coffee လေးဒီလိုတောင်းနောက်ဆက်ဟဲ့ဆက်အရောင်း coffee လေးတောက်ပါအောင်။အဲ့ဒါမှသူကမြင်ရင်အကြောင်းဆိုဆရာသိဘူး။အဲ့တော့အရောင်း coffee လေးတောက်ပါအောင်လို့ပြောတဲ့ဒီမှာသူလက်ကဘာလို့ကြားလဲ။အဲ့တော့တတိယတူ review ခွဲလဲပြောင်းတလဲပြောင်းအဲ့လိုလားအဲ့တော့တိရဆရာပြလဲတဲ့ခါကျတော့အဲ့တိရလေးရှင်းသေးလားရှင်းတော့ပါမိမိလေးဝိပဿနာပဲအကုန်လုံးပါလဲလားအဲ့တော့ coffee တစ်ခွက်နဲ့လေးသုံးလေးတစ်ခါတည်းသင်လို့ရတယ်လားဩအဲ့ဒါပဲဝိပဿနာကအဲ့မတူကဒီ coffee ကိုလင်းတိုင်းကဝိပဿနာရှင်းဒီသုံးလေးရေးပြပါလားပြဿနာပဲဒီ coffee ကတည်းကဘလို့ရေးရမှာမသိဘူးပြန်လာဒါပဲလေလောကနဲ့ဓမ္မကိုအဲ့လိုကျွန်တော်တို့မဆက်ဆက်နိုင်ဘူးဆရာပြောတာနော်အဲ့တော့ဘေးနေကော်ဖီကိုပြန်သေးရလိုက်ပေါ့နော်အဲ့ဒါကလည်းဆရာဒီလိုပြောတာတမျိုးကြီးထင်တယ်ဦးမယ်
ဆရာပြောမြင်စာပြမှာရှိတယ်တောင်းရင်တော့ရှိတယ်အဲရေးတားရှာဒါမှဖတ်ပြင်ဆရာတို့ရေးကြည့်ရင်တွေ့သွားတယ်တွေ့သွားတယ်ဟာဒီကကြည့်တယ်အဲ့တော့ပြန်လာလို့ရှိရင်မလုပ်ရလဲမှတ်ခဲ့ရမှတ်တယ်နော်မှတ်တယ်ထင်ရှားရတယ်လေဒီလမ်းမပြောင်းတော့နောက်ကြလာတော့သူမှတ်တယ်ပတ်ခဲ့ပတ်ခဲ့ပြောဟုတ်ပြီနောက်ထပ်ပြန်သွားရင်သူကဘာလို့ကြည့်ရလဲမှတ်ကိုကြည့်ရမှာမှတ်မကြည့်ရသူသွားလို့မရဘူးအဲ့တော့ဒါပေမဲ့ဒီလမ်းကိုအမှတ်တိုင်းသူသွားပါမယ်တော့ကြာတော့ဖတ်စရာလိုသေးလားအဲ့ဒါကမင်းနေကော်ဖီကွက်ပြန်မှတ်လိုက်ဟာမင်းကော်ဖီကွက်ပြန်မှတ်ကော်ဖီနောက်ကြာတော့ကော်ဖီကွက်တွေမဟုတ်ဘာဆိုဘုံပြီးသွားလိမ့်မယ်အဲ့ကြဖတ်စရာလိုတော့အဲ့တော့ဝင်စာပေရလည်းလိုလာတာပဲစာပေတွေတက်တာဒါပေမဲ့စာပေရတက်တာကော်ဖီကွက်ကတက်တာမှတ်တာတက်တာအာတို့မှလူတွေဖြစ်တာစဉ်းစားရင်းကဒီလောတစ်ခုနေနဲ့ကိုသူပုံကောင်းတဲ့မှာကားမဖြစ်ဘူးလေဘူးတခါဖြစ်ဖို့ရည်ကြည့်တယ်တခါဖြစ်ဖို့အဲ့ဒီလမ်းကြောင်းနိုင်လိုက်လေဆရာတို့နော်ဟိုဆရာပြောတော့ coffee ကိုကြည့်ရတာလည်းမကြောက်ဘူးအဲ့လိုဖြစ်နေလို့ပဲအမအတူတူပဲလောနားလေတော့ဆရာတို့ကဘလို့ပြင်းသောပြောပြောလို့ရပါတယ်ဒီလိုနားလေဟုတ်ဒီနေ့စပြီးတော့သင်္ကန်းစာတစ်ခုသေးစာမှာဖြစ်ပါခဲ့အဲ့တော့စာမျက်နှာ50ပါပါစာမျက်နှာ50အဒုတို့ပါဠိတော်သင်္စေတနိယဝေရာဟုလသောဆိုမြတ်စွာဘုရားရာဟုလသူသားရာဟုလတရားဟောတာနော်ဒါလေးကိုဖတ်ကြရင်ရှင်းလင်းတင်ပြမှာဖြစ်ပါတယ်အဲ့တော့အဓိကဒါဟိုတနေ့ဆရာပြောလိုက်တာကြီးဆိုအားလုံးကဟိုတနေ့ဆရာဘယ်လိုပြောလဲဆိုဒါလေးကိုနားလည်ပါစာပိုင်းတစ်ခါနဲ့နားလည်ပါသူကအသက်ရှင်နေဝင်နေထွက်တဲ့အထွေအမြေရှိနေဒါလောကသမထကတော့ပြည့်နေရှိတာအဲ့မဲ့ဆရာကဘလို့ဥပမာလေးပြောပြတယ်ဆိုတော့ကျွန်တော်ဘာမှားလဲမှားတာရည်တရားဝိပဿနာတော့မှားပြင်တာလွဲပြင်တာဝိပဿနာကြီးတခုရှိတယ်စကားပေါင်းလေးထောင်တာဝိပဿနာကြီးတော့ဝိပဿနာကြီးစကားပေါင်းလေးထောင်တာဘုရားတွေပြတ်ဘုရားတွေပြတ်ကြဝိညာဉ်ထွက်တယ်ပြောလို့ရတယ်ဒါအားလုံးသိပြီလားအဲ့မဲ့အဲ့တော့လောလို့မသိတယ်ဆရာကဒီနေ့တို့ကိုတမူနာပေးလိုက်ရလောအနေနဲ့သိရမယ်ဒီလိုသိတာလောမဟုတ်ဘူးတော့ကဖြစ်အခင်မီးလိုပဲရေးစိမိုင်းကြီးပြည်နေရေးစိမိုင်းဝင်တို့ရေးရှမ်းပါပဲဒီလိုဘာမှမဖြစ်ဘူးလောမဖြစ်ခဲ့ဘူးအခုမြတ်စွာဘုရားလေနေရာတကအဲ့တော့လောနေနေမြင်သွားတယ်ဒါကိုသဘောပေါက်တာဘုရားကိုကောင်းတဲ့ဆရာရိုက်ခဲ့တယ်အဲ့လိုဖြစ်ရဆရာအခုလဲပေါင်းပြောလဲလောဖြစ်တာပဲဆရာပြောတာအခုဘုရင်နဲ့တကားကောင်းပြောပြအောင်လောဖြစ်မှာပဲအတူတူပဲဘာစဉ်းစားစဉ်းစားဘယ်ဆောင်ချက်မှပါမှာမဟုတ်ဘူးပြောချင်တာဒါပေမဲ့ပါနေလို့လာပြောလို့မရဘူးအကုန်အတူတူပဲပေါ်လေရအဲ့တော့ဝင်းနေတဲ့ပေါက်လေးကတော့ဝဲဒီပဲသွားရင်ဝင်းနေထွက်တယ်ပြောလို့မရဘူးဒါပေမဲ့တစ်ဖက်ကိုသိမ့်ပိုက်လိုက်တစ်ဖက်ကိုသိမ့်ပိုက်လိုက်တာနဲ့အဲ့ဒီဘက်ကိုသွားလိုက်တယ်ဘယ်လိုဖြစ်လဲဝင်းနေတာဒါပဲဖြစ်သွားတာသိမ့်ပိုက်လိုက်လို့သိမ့်ပိုက်လိုက်တာနဲ့အတွင်းသဘောရတယ်ဘက်ကအပြင်ဖြစ်တယ်အတွင်းပြင်တယ်တကယ်ရှိခဲ့တာမဟုတ်ဘူးသိမ့်ပိုက်လိုက်လို့အတွင်းဖြစ်သွားတာအတွင်းဖြစ်သွားတဲ့ဘက်ကဘာဖြစ်လဲအပြင်ဖြစ်သွားဒါလေအမှန်တော့အဲ့ဒီကုသလအတူတူပဲတဲ့မြတ်စွာဘုရားဒါတော့ရဟုလားအပြင်လဲပထဝီရဲ့ဒီဘက်ကအတွင်းလဲဓာိုင်းလဲပထဝီပဲအပြင်လဲပထဝီပဲအဲ့ဒီကုသလပထဝီအတူတူပဲกว่าတစ်စိမ့်ဆရာပြောတဲ့ different နဲ့တစ်စိမ့်အခုဆရာတို့ဒီခန်းကြီးကဒါကအတွင်းဘက်ကအပြင်လို့ခေါ်တယ်ဆရာပြောပြမယ်ဆရာတို့ကဒီတိုင်းတော့မဟုတ်ဘူးဒီနေရန်ကိုကြည့်လို့ရှိရင်မျက်စိရပါတော့အယောင်ပဲအယောင်လို့တည်တယ်ဟိုအပြင်ဘက်ကနေရန်ကြီးနေပါတော့အယောင်ပဲအကြောင်းမှာအတွေ့လည်းမရှိဘူးအပြစ်လည်းမရှိဘူးရောင်ကအကြောင်းဒီလိုအဲ့တည်းမဲ့ဒီအတွင်းနဲ့ရောင်လက်နဲ့ထိတယ်ဘာလို့ဒီမှာပါလဲအပြစ်နဲ့ရောင်လက်နဲ့ထိတယ်ဘာလို့ပါလဲအဲ့ဒီမှာတော့အတွေ့လည်းမရှိဘူးအပြစ်လည်းမရှိဘူးဒါကြီးကလောကသားပါအဲ့တော့စာပေမှာလည်းရှိတယ်ဝိမင်ကြီးရှိတယ်လေဝိမင်ကိုအာကာသလို့ခေါ်တယ်ပါဠိကနေရည်လေးပဲတော့မိုးမိုးလိုက်အဲ့ဒါတို့ကဘာဖြစ်တာအတွင်းဖြစ်သွားတာဟုတ်ဘူးလေဒီအတွင်းကလည်းအာကာသပဲလေအပြစ်လည်းကတ္တ။ဟုတ်တယ်။ဒါပေမဲ့အဲ့ရည်ဖတ်ပြီးတော့လေ။လောလုံးမဖြစ်ခဲ့ဘူး။ဆရာပြောနေတာ။ကျွန်တော်ဒါလေးမဟုတ်ဘူး။တစ်ခါကျဖတ်ဘူးလေ။ဒါပေမဲ့စိတ်ထဲမှာလောလုံးဖြစ်သွားဘူး။ဒါလည်းကျွန်တော်ကအဲ့လိုမဖြစ်ခဲ့။အဲ့တော့ဆရာဒါကိုပဲနဲ့ဝင်လေထွက်လေပါလေ။ဝင်တယ်ထွက်တယ်ဆိုရတယ်။ဝင်တယ်ပြောဒါကြီးကိုပါတယ်လို့လည်းမသိဘူး။ဒီဝင်တယ်ထွက်တယ်ဆိုရတယ်အတတ်နဲ့ဒီဘက်ကတခုကိုသိမ့်ပိတ်ထားတယ်လို့လည်းမသိဘူး။ဒီရင်းများဆိုတာနဲ့ဝင်နေဆွတ်တယ်လို့အဲ့တော့
ကြောက်ရတယ်ဝင်နေထွက်တယ်ဆိုတမထဘာလို့မအောင်ထီးတယ်ထီးတယ်ထီးတယ်ထီးရဲ့ဆိုဆရာခဏကပြောသလိုပဲထီးလိုက်တော့ဘာလားဘာလားအတွင်းလဲမဟုတ်တော့ဘူးအပြင်လဲမဟုတ်တော့ဘူးထီးတိလဲရောအတွင်းလဲမဟုတ်တော့ဘူးအပြင်လဲဆိုတာအတွင်းလို့သိမ့်ပိုက်တဲ့အတ္တတွေပြုတ်ကုန်တာပြီးတာအတွင်းလို့သိမ့်ပိုက်တဲ့အတ္တတွေကအပြင်လဲရှိနေလားမရှိတော့အစွန်းတစ်ပါးလွတ်တယ်ဟာပစ္စည်းမပရိပရဒါလည်းကျွန်တော်မသိဘူးပစ္စည်းမပရိပရကြားဘူးလားအားကြောက်တယ်ကကြားတယ်ကြောက်ကောင်းတဲ့ဘယ်ရောက်လို့မသိဘူးဝိညာဉ်ကြီးထွက်တယ်နေနဲ့ဒီဟာတွေကိုလည်းကြော်လွားရမယ်လို့မသိဘူးဝိညာဉ်ထွက်တယ်ဆိုလောကတမတ်ချက်တခုလိုလည်းမသိဘူးတကယ်အရှင်တရားမှာဝိညာဉ်လည်းမရှိဘူးထွက်တာလည်းမရှိဘူးလည်းကျွန်တော်မသိဘူးအဲ့တော့တရားအထုတာဘာလို့လုပ်နေကြတာထိုင်နေတာဝတ်ဆရာရဲ့ဘာလို့မလုပ်ဘလောက်ချာဆိုကျားတော့ပြောတယ်ဆရာရဲ့ဒီလိုနဲ့ပြီးသွားတာပဲဉာဏ်ကြီးမဖြစ်ခဲ့ဘူးကြော်လွားနိုင်တယ်လောကတူကိုကျွန်တော်မကြော်လွားနိုင်ဘူးလောကအတွင်းနေနေနီးနေဝီအဝေးတွေအားလုံးကလောကတွေဟဲ့ဟောလို့အဲ့လိုဆန့်ကျင်ပဲနေပြီဆရာဒီဖတ်တယ်ပြောကတရားမိမမဟုတ်ဘူးဆရာပြောပြဆရာတရားဆရာပြောလို့ဒီနားတရားဟောဒီတယ်ပြောမှာဟောလောကတော့ဟိုရှေ့အောင်ဗာနေမှာဝေးတယ်ပြောမှာဟောဒါကြီးကိုဆရာကြည့်လိုက်လို့ချင်းဒီတာလဲဝေးတယ်လဲမရှိဘူးဆိုဒီဆရာဘုမဟုတ်သေးရဲ့လားချင်းနေကောင်းသေးရဲ့လားလို့တွေးတယ်ဒါလို့တင်တာဆရာပြောတင်တာဒီမဲ့ဉာဏ်ဉာဏ်နဲ့ပတ်ဆရာပြောတင်တာဒုက္ခနဲ့လောကနဲ့ဒုက္ခချိတ်တယ်ဉာဏ်ဉာဏ်နဲ့ပတ်ဆိုဉာဏ်အကြောင်းလို့ဒီတာကြားရင်အတန်ပတ်တော့ဉာဏ်ရဲ့အကြောင်းကြားရင်အတန်ခုကတော့ဉာဏ်ဉာဏ်နဲ့ပတ်ကလည်းတကယ်ဉာဏ်ဘာမှမဘူးဉာဏ်ဉာဏ်နဲ့ပြည်တယ်ဆိုတော့ဘာလို့မှမရှိဘူးဉာဏ်ဘာပဲမြင်တာအကြောင်းပဲပတ်တာတော့ဘာလို့မြင်တာမဟုတ်ဖြူလာမြင်တာတော့လမ်းမြင်တာမဟုတ်ဘဲရမြင်တာဘောကောင်းတဲ့မြင်တာမဟုတ်အကြောင်းမြင်တာ။ဘုရားတိုင်းလာမြင်တာမဟုတ်ဖြူဖြူဝိုင်းဝိုင်းလေးမြင်တာ။ဆန်းဆန်းမြင်တာမဟုတ်နေနေလေးပဲမြင်တာ။ဘာမှဒီမဲ့အထူးဘုရားကျေးဇူးတားတင်နေတာဆရာကားကြောင့်မဟုတ်ဘူး။လက်ဆရာမြင်တာအကြောင်းလို့မသိဘူးလား။သိ။ခုစစ်။သိပြတော့ပြန်ပလိုက်အောင်လုပ်တတ်တယ်။ခုစရဒီဟာရုပ်ကိုကြည့်ဒီ view တစ်ခုကြည့်။ဆရာဒီလိုနှလုံးသွင်းလိုက်တဲ့အကြောင်းလို့သိတယ်။ဟမ်။ဒီနားမြင်တာလည်းပါတော့အကြောင်း။ဘုရားလည်းပါအကြောင်း။ဒီရောင်းပါနေတဲ့ဦးလည်းမရှိဘူး။ဒီအရေးကိုဆရာညတော့တမျိုးထင်တယ်ဟုတ်ကဲ့။ဓာတ်ပုံကြိုက်လိုက်။ငွေကြေဓာတ်ပုံညတော့ဓာတ်ပုံကြည့်တယ်။ဓာတ်ပုံကြည့်ဓာတ်ပုံနဲ့ကိုဒီနားတွေးမယ်။ဓာတ်နဲ့ဟောတဲ့ဘာသာဓာတ်တွေပေါ့။ဘုမတော့ကပန်လေးရဝေးတယ်ပေါ့။ဒီဓာတ်ပုံနဲ့မှနေတဲ့ဦးလည်းရှိတယ်။ရှိရှိ။ Evidence အပြည့်ပြတယ်ဆရာ။ညတို့။ပြန်လာ။ဒီတော့ဓာတ်နဲ့ဓာတ်နေတယ်ဟွာ။ဘလို့လို့ကြော်တော့ပါ။တရားတွေလုပ်ပြီးပါ။တရားတွေကိုကြော်ဖြတ်နိုင်တယ်ဘူးဆိုတော့ဒီလိုတရားကဗုဒ္ဓလူကြီးနဲ့စီကိုမရောက်သေးဘူးလောကုတ္တရာဆိုတော့လောကကိုကြော်ဖြတ်လို့ညာလောကဆိုတော့ဒီရဲ့ဝင်ရရှိနေပါလားနေတာညာပြောနေတာအဲ့လိုကျွန်တော်တို့ကမစဉ်းစားတတ်တယ်ဘူးဇာတာတင်တာကိုထိတယ်ထိတယ်ကောက်ကိုလို့မြင်ရအောင်တော့ကောက်ကိုလို့ဇာလမ်းညွှန်ပြပြီးဇာလုပ်ပြီးလို့လည်းမရဘူးဆက်လာအဲ့တော့ဒါမဲ့ဇာဒီလိုစဉ်းစားရအောင်မယ်အဲ့ဒီမြင်ရအောင်သိပြန်အောင်တော့ဒီလိုစဉ်းစားတော့အလုံးပဲစက်ဓမ္မတိကပြိတာကံတော်စေညာလို့မသိဘူးဇေယျကအခုတင်ရသေးတယ်စေညာသိပြီနဲ့တော့ apply လုပ်တယ်အဲ့စေညာပေါ်ပြီးချုပ်လိုက်တာငါအကောင်းစားပုတ်ဘူးတဘာဝတရားပဲတင်ရသေးတယ်လူရဲ့အဲ့ဘက်ကမလောက်မလောက်တိုင်းဇေယျပြောနေတာအဲ့တော့နှစ်ခုနှစ်ခုတရားဘင်းရောင်းကိုဇေယျတစ်ခါတင်ရတယ်အဲ့လိုသဘောပေါက်ပြောရတယ်ဘင်းရောင်းတင်ပြီးအဲ့ရောင်းလို့တရားနဲ့အနည်းဝေးမရှိတော့ဘူးလေဇေယျဆရာပြောနေတာဇေယျလည်းရောင်းပါလေတော့ဒီလိုလုံးပါဆရာဒီရောင်းပါဒီလေဟိုရောင်းပါဝေးလေငါပြဿနာလည်းဟိုမှာအဲ့ဒါဆိုငါတတ်ဖို့ရိုက်ပြမှာပကြီးဆွဲပြမယ်တဲ့ဟိုပကြီးဆွဲပြဒီခန့်ပုံစံကြီးတွေးလိုက်မယ်တွေးကြဒီတော့ပကြီးဆွဲပြလည်းဒီတော့ဉာဏ်လိုက်တယ်အခန့်မယ်ဆရာဒီကဒီလေဟိုကဝေးလေလုံးပါအဲ့ပကြီးကားကဒီလေဝင်ပြောလို့ရတယ်အဲ့ညမှာဇလန်သိမ့်တော့ပါလေဆရာမှာအဲ့လောက်ထိလို့ရတယ်လူတွေကိုရှင်းရတယ်ပြောနေတာအဲ့မဲ့ကျွန်တော်တရားလို့အဲ့လိုစဉ်းစားတယ်လို့ထင်လားထင်ပါဘူးဘယ်လိုပဲထင်ကြလဲတရားထဘလို့မတရားမှတ်မသိဘူးသူများခိုင်လို့နေတာအဲ့လိုဖြစ်နေတာအဲ့တော့အခုယာဥဒသုံးဆိုတာလေးကအဲ့ဒါလေးကိုမြတ်စွာဘုရားဆရာတော်ကြီးကပြောတဲ့ပုံဒေသနာလေးမှာအကုန်ရှိပြီးသားကျွန်တော်အဘိဓမ္မာနဲ့သုံးတယ်နေရအဘိဓမ္မာဒေတာတင်တာဒေတာဒီမှာအချက်လက်ဆိုဘာမှသိစမ်းတာမဟုတ်ဘူးဒါပေမဲ့တတ်မဲ့ယူတာဉာဏ်အရာကြီးကျွန်တော်တို့တတ်တိုင်းလေးလာပါဒီလိုအခြေအနေတွေသဘောပေါက်ပြီးတော့ efforts လေးလာပါအကယ်မတင်လေးလာအဲ့ဒါ efforts ဆရာပြောနေတာဆရာတော့အဲ့တော့မတော်ဘူးဆရာတော့ပြောတာအဲ့တော့မတော်ဘူးဆရာတော့ဒီလောက်ပဲကြည့်ဒီလောက်လေးနဲ့ကိုဆရာကကြည့်တတ်တယ်ဘုဒ္ဓအတ္တပဲဆရာကတော့စ
ရားလောဘတည်းကြည့်လောဘတည်းလည်းတော့ပြေးတာကိုပြောတာဒီလောက်တည်းကိုဒီတော့ဒီလောက်တည်းဟုတ်လားကိုယ်နဲ့တော်တဲ့တဲ့လေ Airbus လိမ့်လာပါကောင်းပါလေဒါပေမဲ့လို့ဒီလို apply နေနေတည်းရဘဝကိုပြောင်းစင်ရမယ်မြင်းမြင်းပြောင်းစင်ရမယ်ချိန်ရအဲ့လိုမချိန်မနေရတော့ဘာမှထူမှာမဟုတ်ဘူးဆရာပြောတဲ့ကနော်ဟုတ်ပါပြီအဲ့တော့စာစာမျက်နှာ40မှာပါရာဟုကတုံးဆိုနေမှာဖြစ်ပါတယ်စာမျက်နှာ40အင်္ဂုတ္တပါဠိတော်သင်စီကြည့်ရဝဲရာဟုလာတုံးအရှင်ရာဟုလာသည်မြတ်စွာဘုရားထံသို့ချဉ်းကပ်ပြီးလျှင်မြတ်စွာဘုရားကိုရှိခိုးလျက်တကုသောနေရာ၌ထိုင်လေ၏တကုသောနေရာ၌ထိုင်လေသောရာဟုလာအားမြတ်စွာဘုရားသည်ဤစကားကိုမိန့်တော်မူ၏ရာဟုလာအတွင်းကရဏ၌ဖြစ်သောခတ်မှခြင်းပထဝီဓာတ်ဒီ၎င်းအပ္ပဒရဏ၌ဖြစ်သောပထဝီဓာတ်ဒီ၎င်းရှိ၏ဤသဘောတရားသည်ပထဝီဓာတ်မြသာသည်ဤပထဝီဓာတ်ဒီငါဥစ္စာမဟုတ်ငါမဟုတ်ငါကိုမဟုတ်ဟုဤသို့ပုံမှန်သောအတိုင်းဝိပဿနာမြတ်မပညာဖြင့်ရှုလိုက်၏ဤသို့ပုံမှန်သောအတိုင်းပညာဖြင့်ရှုခြင်းကြောင့်ပထဝီဓာတ်၌ကြီးမွေ၏ပထဝီဓာတ်၌စိတ်သည်တက်ချင်းခြင်း၏ရာဟုလာအတွင်းကရဏ၌ဖြစ်သောဖွဲ့စည်းခြင်းအာဘောဓာတ်ဒီ၎င်းအပ္ပဒရဏ၌ဖြစ်သောအာဘောဓာတ်ဒီ၎င်းရှိ၏ဤသဘောတရားသည်အာဘောဓာတ်များသာသည်ဤအဘောဓာတိငါဥစ္စာမဟုတ်ငါမဟုတ်ငါကိုမဟုတ်ဟုဤသို့ပုံမှန်သောအတိုင်းသတ္တနာနဲ့ပညာဖြင့်ရှုရ၏ဤသို့ပုံမှန်သောအတိုင်းပညာဖြင့်ရှုခြင်းကြောင့်အဘောဓာတ်၌ကြီးငွေ၏အဘောဓာတ်၌စိတ်၏တက်ချင်းခြင်း၏ရာဟုလာအတွင်းတရံ၌ဖြစ်သောပူခြင်းရင့်ကျက်ခြင်းဒေသောတတ်သည့်၎င်းအပတရံ၌ဖြစ်သောဒေသောတတ်သည့်၎င်းရှိ၏ဤသဘောတရားသည်ဒေသောတတ်များသာသည်ဤပြေသောတတ်သည်ငါဥစ္စာမဟုတ်ငါမဟုတ်ငါကိုမဟုတ်ဟုဤသို့ပုံမှန်သောအတိုင်းဝိပဿနာမဲ့ပညာဖြင့်ရှုရ၏ဤသို့ပုံမှန်သောအတိုင်းပညာဖြင့်ရှုခြင်းကြောင့်ဧသောတတ်၌ငြိမ်ဝေ၏ဧသောတတ်၌စိတ်သည်တက်ချင်း၏ယာဟုလာအတွင်းကရဏ၌ဖြစ်သောထောက်ကန်ခြင်းတွန်းတူခြင်းဝါယောတတ်၏၎င်းအပဒရဏ၌ဖြစ်သောဝါယောတတ်၏၎င်းရှိ၏ဤသဘောတရားသည်ဝါယောတတ်များသာသည်ဤဝါယောတတ်သည်ငါဥစ္စာမဟုတ်ငါမဟုတ်ငါကိုမဟုတ်ဟုဤသို့ပုံမှန်သောအတိုင်းဝိပဿနာမဲ့ပညာဖြင့်ရှုပတ်၏ဤသို့ပုံမှန်သောအတိုင်းပညာဖြင့်ရှုခြင်းကြောင့်ဝါယောတတ်၌ကြီးငွေ၏ဝါယောတတ်၌စိတ်သည်တက်ချင်းခြင်း၏ရာဟုလာသခြင်းအခါ၌ယဟန်သည်ဤတက်လီပါရု၌မိမိကိုအတ္တဟု၍မရှုမိမိဥစ္စာအတ္တလီယဟု၍မရှုရာဟုလာထိုအခါ၌ဤယဟန်ကိုတနာကိုဖြတ်ပြီးသူအယောစင်ကိုလုံးရောက်ပြီးသူဟုဆိုရ၏။အောင်းစွာသံမာခြင်းမာနကိုပယ်ခြင်းကြောင့်ဝိစီယေအဆုံးကိုပြုပြီးသူဟုမိန့်တော်မူ၏။သာဓုပါ။သာဓုသာဓုသာဓု။တသဗျာခေါ်တဲ့တရားလည်းသုံးတာလည်းသာဓုခေါ်တဲ့တရားလည်းနော်။ဘုရားဘုရားဟောတာလည်းဒီလို။အော်ဒုက္ခပဲ။အဲ့တော့ရသော်ပဲတုံ့ပြန်ဒေသနာလေးကျွန်တော်ဉာဏ်တင်ပါတယ်။အရင်တော့အများကြီးတင်ခဲ့တယ်။နောက်စာရင်းစာတယ်နော်။ဒီကတော့ဘာ။ဒီတုံ့ပြန်ဒေသနာရဲ့ဉာဏ်လေးကိုဖြစ်စေတာ။ဒါပေမဲ့ကျွန်တော်ကဒီတုံ့ပြန်ဒေသနာတွေကရှင်တော့ကျွန်တော်ကဟိုပုံပြောနားထောင်လို့နားထောင်နေတာ။ကိုကမသိဘူးဒီတုံ့ပြန်ဒေသနာရဲ့နောက်ွယ်ဟာလို့ကျွန်တော်မဖော်နိုင်ခဲ့ဘူး။ကိုကအဲ့တော့ခုတည်းမှာဒီဝိပဿနာပညာကိုသဘောပေါက်လာတဲ့အခါမှာအော်မြတ်စွာဘုရားရဲ့သုတ်တန်ဒေသနာရတဲ့ဓမ္မစိတ်ကြတော့နတ်တက္ကနာသူပြိဿတ်သဘောပဲမာတိပြန်တဲ့လားသုတ်တန်နေပါဒီသုတ်တန်နေနဲ့ပဲလူလောကကြီးကိုကျွန်တော်တရားရအောင်ရခဲ့ကြတယ်ဒါရီနာမှာဉာဏ်လေးကိုဖြစ်စေတယ်ဉာဏ်လေးကိုကုန်ပြူစေတယ်အဲ့တော့ကျွန်တော်တစ်စိမ့်နဲ့ different ဆိုတာတူတူပဲအတွင်းနဲ့ပြင်ဆိုရဲကွာကျွန်တော် different ဖြစ်နေတူတူကိုလူဒီလိုစဉ်းစားတာသူနဲ့ငါအပြောတင်တာကြာအဲ့တော့ဒီဆင်းရဲမှာအပြင်းနဲ့အတွင်းနဲ့ဆိုတာကတိတ်ပိုက်လိုက်လို့ဖြစ်တယ်အမှန်အတူတူပဲအပြင်းအတွင်းပြင်ဆိုတာရှိကျွန်တော်ကဆင်းပြင်းဆိုတာရှိတော့လက်ခံနိုင်တာဘယ်လိုလက်ခံလို့ပြောအတွင်းပြင်ဆိုတာပါလဲဟမ်ဟိုလေမြေပြင်းတော့အတွင်းဆိုလည်းအတမ်းပဲပ
င်းသွားလိုက်တယ်မလေးတန်တန်ချင်းလူလူလေးနဲ့ပြပကလောလောလေးရဲ့ဇာတ်ရလေးတီးတော့လေလေဒီရင်လဲဒါပဲအတွင်းလို့ပြောလဲဟာတို့အတွင်းဆိုတဲ့စီစီကဂူသွားကြည့်လိုက်တာနောက်စကတားယူတာအပြင်းဆိုတဲ့ဟူကြီးကိုစဉ်းစားတာဟုတ်ပြီကြားလို့ရှိရင်အတွင်းဆိုတဲ့တန်မဲ့အပြင်းဆိုတဲ့တန်မဲ့ဆိုဇာတ်တော့တိတ်ဆန်းကြတဲ့ဟာတခုမဟုတ်တော့ဘူးဇာတ်တော့ပြတာဟိုတွဲကပ်မှုဝင်ကုန်တယ်ဆိုတာလောကသဘောနဲ့တည်တဲ့အတွင်းပြင်ဒါကပရမတ်သဘောနဲ့တည်တယ်အတွင်းလို့ပြောလဲအတန်ကြားတာပဲအတန်ကြားတဲ့အတန်ကယုတ်ကြားတာနာမဲ့ဒါပဲအပြင်းလို့ပြောလဲအတန်ကယုတ်ကြားတာနာမဲ့တဲ့ပရမတ်ကဒါပဲဒါပဲရှိတာအိုးလောကအနေနဲ့တတ်မှတ်ချက်ကြီးနေနဲ့ဘာမှမဟုတ်နေတရားကြီးကိုလေးဘက်ပြုလို့ရတယ်ကာလိုင်းအတွင်းပြသွားတာပဲဘာမှစမ်းတာမဟုတ်ဘူးနဲ့တကယ်တမ်းအတွင်းမှာမဟုတ်ဘဲနဲ့ဟုတ်လားပြောနေတာကကျွန်တော်တို့ဟုတ်လားအဲ့တော့ဟိုညာတစ်ခုမဖြစ်ဘူးဖြစ်နေလို့ကျွန်တော်တရားလုပ်တဲ့တစ်ခုကဟုတ်လားစိတ်ကတားဆွဲတာအတွင်းလို့အပြင်းလို့ပြောလိုက်တဲ့တကယ်ဟိုအတွင်းအနေနဲ့ခါးရရောက်တာလားဒါကကြားတဲ့အတန်ယုံကြည်တာနဲ့ဘယ်မှာလဲကျွန်တော်ကလောကတကယ်ဆရာပြောချင်တာ universal truth ဖြစ်အောင်ဆရာဘုမပြောပြတယ်အဲလိုတော့လို့ကြာတော့လို့ကြာခွေးလို့မသိဘူးလားခွေးလို့သိတယ်ခွေးခွေးတော့လို့ကြာတာရှေ့စိခွေးလို့သိတာနောက်စိတို့ကဒီလိုဖြစ်တာခွေးဆိုရင်နောက်စိကဘယ်လိုဖြစ်တာတုံသီးတွေမိတွေခြေတော့တွေနဲ့ဟိုတတ်တော်ပုံစံကြီးတခါလဲသိသွားတယ်သိသွားပြီဆိုရင်ခွေးဆိုရင်စိကကောင်းတယ်ထင်လားမကောင်းဘူးထင်လားကောင်းတယ်ထင်တာမကောင်းဘူးထင်တာမကောင်းဘူးထင်ပါဘူးဆရာဘယ်ချိုးရလဲသူကချော့ခွေးကိုချစ်တယ်ချော့ခွေးကိုကြောက်တယ်ချစ်တဲ့လည်းတော့မျိုးတော်ပဲလို့ဖြစ်ပါပဲပြောလိုက်တယ်ကြောက်တဲ့လည်းတော့ခွေးကြိုက်ခဲ့ရမျိုးတော်ဖြစ်ပါပဲဘွားတူပါသူကဆွဲလာအဲ့ဒါလည်းဆရာပြောတော့မဟုတ်တော့ကဒါပဲစွန့်လို့ဆရာတော်ရေးလေးအမ်မင်းတို့ဝဒါစားလားစားတယ်ကြိုက်လက်ကြိုက်ကလေးသိကြတယ်မင်းတိတ်ပွားလည်းစားတယ်ကိုယ်ကစားလားမစားလို့သိကြတယ်မင်းတိတ်ပွားလည်းမစားခဲ့ဘူးဟာဟာသူကဆွဲရသူဘွားလိုက်လားဒေါသကြီးတယ်လို့ဒီရကြီးတယ်ဘွားတယ်ကြီးတယ်ဆရာရဲ့လေးဒီတော့လို့ဆရာ့မှာရင်တော့ခွေးတွေရှိတယ်ကြီးတချို့ခွေးတွေကဒေါသကြီးတယ်ချို့ခွေးတွေကသူ့ပေါ်ကြောက်တော့အေးစေးပဲဩချို့ခွေးတွေကမနာလို့လည်းရှိတယ်တချို့ကအိမ်မော်တင်နေအိမ်မော်တင်တဲ့ခွေးအောက်ကခွေးလုံးဝမနာလို့ဒါကိုက်ပါဘုရားမနာလို့ဒီရပြောတာဆိုကွက်တယ်ဩဒီကောင်တော့လည်းလူဖြစ်ပြောတယ်ဒီကောင်တော့လည်းကြည့်ရပါတယ်ဒီလိုခွေးကိုမြင်တာဟုတ်တော့ဆရာတော်ကဒီရုပ်နဲ့ရဲ့သဘောသဘောတရားဖြစ်သွားပြီဒါကသူလူတော့လည်းတော့လည်းလူလည်းဆိုဒီတော့လူဘဝတော့လည်းကောင်းအေးစေခိုးဘဝလည်းအေးစေပဲလူဘဝတော့လည်းသူကမနာလို့ခိုးဘဝရောက်တဲ့အဲ့ဒီစင်ကြီးပါလာတော့စိတ်စင်နဲ့သွားတာဟုတ်သွားဒီစိတ်ထဲမှာဒီကိလေသာရဲ့အတော့အကုန်ပါသွားတာပဲပြောနေတာကကုသိုလ်ကံအကျိုးပေးအကုသိုလ်ကံအကျိုးပေးတာကိုရတယ်ရုပ်နဲ့အစင်မှာတော့ဒီကိတ္တဒီဇဲကြီးကတော့ပါနေတာ။သူကကြောက်တင်တာတရားလုပ်တယ်ဆိုတာသူကဒီလိုမြင်တာခွေးနေတဲ့ယူတာမဟုတ်ဘူးဆရာ။ရုပ်နဲ့အစင်တစ်ခုနေတဲ့ဒီလိုတစ်ချွေးအမြင်ပြောင်းလာမယ်။ကိုကဒီလိုစဉ်းစားလိုက်ရမယ်။ကိုရဲ့စဉ်းစားမှုတွေပြောင်းလာရမယ်။ကြောက်တင်တာအဲ့လိုစဉ်းစားတဲ့တွေ့ကြောင့်ဆရာဘာမှမကြောက်တာတရေမကြောက်တော့ဘူး။တရေဆိုရင်လူဒီရုပ်နဲ့အစင်ပဲဒီကောင်ကရုပ်နဲ့ပဲကြောက်တယ်ကွာ။ဒီကဲအဲ့6တဲ့ကောင်ကလူဘွားတော့လေသူများကိုလိုက်လိုက်စားတဲ့ကောင်တွေဘုလို့ပြောနေလိုက်လိုက်6ညာပန်းတရေတဲ့ကော6ခုလူဖြစ်တဲ့ကောင်အချို့လူလိုက်လိုက်စားတယ်လေဒီကောင်ကအဲ့ဒီကောင်တွေတေးလို့ရှိရင်တရေပြည့်6တာပြောတဲ့လူတွေကတော့ဆိုင်ကတော့ပြောတယ်တပည့်ပြည့်အဲ့တော့အဲ့လိုအဲ့တော့ဒီကောင်ကမစားနဲ့တော့ဘယ်လဲသူပြောအဲ့တော့ကတော့ကြောက်နေတာသူကြောက်နေဘူးလူတွေကလေကြောက်တဲ့တယ်ကိုဘိုးကြောက်နေပြီဆိုတော့အဲ့ဒီတိုင်းပဲသူကဒါပေမဲ့သူကအဲ့လိုမသိခဲ့လူတွေဒီသဘောပါပဲအဲ့တော့သူကဟိုစိတ်ကလေးဘလို့ပြတရေဆိုတာကြောက်ဆရာကြီးကိုယူလိုက်အဲ့အဲ့လိုယူခဲ့တာအဲ့တော့တရေလိုကြတဲ့တော့ကြောက်တယ်ဆရာတော်မင်းကလည်းအကျေလေးပြောခဲ့ပါတယ်ဘတ်ကတညာမှာခဲ့တာတညာတရေဆိုကြောက်ဆရာတရေလိုပြောတော့အဲ့တညာပေါ်တော့ကြောက်လို့တာရှုပ်ကိုယုံစရာလို့ဒီဘက်တည်းကဆုံးပါတာရှုပ်ကဆုံးတဲ့ယုံစရာကြီးလို့ပြောလို့ကတညာမှာခဲ့အဲ့တော့အခုချိန်ရှုပ်တို့လည်းကြည့်လိုက်တော့ယုံစရာလို့စိတ်ကပေါ်တော့တာတညာပေးတယ်ဥပဒဏ်နဲ့ဒီပညာမှာမပါဘူးဥပဒဏ်ဆွဲပါသွားတယ်ဆိုတာဆရာမလေးကသိစိတ်လေးတွေပြောပါတယ်သူလည်းမလာပြီလို့ရှိရင်ပြန်နားထောင်ကြည့်ပါအခက်ကြီးတော့မဖုတ်ပါဘူးဆရာတို့เนาะဒါလေးတွေဘယ်လိုပြရမလဲဘယ်လိုစဉ်းစားရမလဲသင်ပေးပါတယ်เนาะအခုလဲအတူတူပါပဲဆရာတို့ဒီလောကကြီးမှာအတွင်းအပြင်တွေပေါ့เนาะဆရာကဟိုကနေ့ကလည်းဒီလိုအများနဲ့ပြောပါတယ်ဆရာတို့ဒါတွေပဲပြောနေရတာပဲဟိုမတက်ရတော့လည်းပြောပါတယ်ဆရာဘုရားမှာ
တခုတည်တာတော့ချက်ချင်းချင်းတည်တာတော့မဟုတ်ဘူးသူကလည်းအစပြုတ်ခဲ့ရတယ်ဒီမကျူအဖြစ်အောင်လုပ်ခဲ့တာတည်ပြီဆိုတော့အရသာပဲနေရာတော့ပြီးသွားတယ်ဒါပေမဲ့အဲ့လိုတည်အောင်တော့ခုတော့ဖွဲ့တရားကဘလို့ဖြစ်နေတော့ဆရာတည်တဲ့အိမ်တည်းလို့သူကချက်ချင်းစားတာဖြစ်နေတယ်ဘလို့ချက်တယ်တော့မသိဘူးလေတော့သူကအဲ့လိုဖြစ်တာအဲ့တော့ဆရာကဖွဲ့တွေကိုနည်းနည်းလေးပြောလိုက်တယ် Viber ကလေးလေးလို့ကဒါပေမဲ့ဆရာပြောတာလည်းကြည့်ကြည့်ပြီးပြန်ပြောပေါ့ကိုတိဆောက်ကြည့်ကိုယ်ကစတီဆောက်ခဲ့လို့ရှိရင်အော်ဒီအနေဒီလိုလိုတိလာတာပဲဆိုတော့ကိုယ့်ကိုလုံးနဲ့သဘောပေါက်တယ်။အဲ့ဒါကခိုင်တယ်။ဆရာပြောတာပဲပတ်ပြီးတော့နေတော့ကိုယ့်ကိုဒီဆောက်ခဲ့တာဟုတ်တော့မခိုင်လို့ရှိနေတယ်ကိုယ်ကအဲ့ဒီမှာပွားနေလိမ့်မယ်။အဲ့ဒီပြဿနာရှိတယ်ဆရာပြောတဲ့ကအဲ့တော့ဆရာပြောတာတွေကအဖြေလေးဖြစ်နေပြီ။အဖြေဖြစ်နေဆရာလမ်းကြောင်းကိုပြောပြခဲ့တယ်။ဒီလမ်းကြောင်းကိုပြန်ကြည့်ကိုယ်တိုင်ပြန်လျှောက်ကြည့်ကိုယ်တိုင်ပြန်လျှောက်ကြည့်ဆရာခေါ်တော့ဗာနဲ့ပြောဆိုတော့ကားပေါ်ထိုင်လိုက်ခဲ့တယ်ဆရာမောင်းပူတယ်ဆရာဒီလမ်းတင်ပြီးသားအဲ့ဘကောင်းတော့ထိုင်လိုက်တော့သူဒီလမ်းတော့သူမဖြတ်ခဲ့ဘူးဖြတ်ခဲ့တယ်ပြောတင်တာဒီရောက်ခဲ့ရောက်တယ်ဒါပေမဲ့ကိုယ်တိုင်ပြန်သွားဆိုပြဿနာတက်နေလေဘလို့ဆရာခေါ်တော့တော့လိုက်လာတော့ဟိုကြည့်ဒီကြည့်နေတော့ကြည့်ခဲ့တယ်ဒါပေမဲ့သူဒီလမ်းကိုတေချာမှမှတ်မိတယ်ဘူးအဲ့ဆိုဒီလိုလို့ကြာတော့ဆရာမှတ်တာမှတ်တိုင်နေပြောခဲ့တယ်အဲ့ဒါတို့ပြန်ကြည့်မယ်ပြန်လျှောက်မယ်အဲ့အိမ်မှာကတော့ဝင်လာမှတ်တိုင်နေကိုပြန်ကိုယ်တိုင်ဆရာမေနာကိုဘလို့ပြောတယ်လျှောက်ရင်းလျှောက်တယ်နောက်ကျဒီလမ်းကိုသူကျွမ်းသွားတယ်အဲ့တော့တိသွားပြီဒီပြောတဲ့ဟာကိုသူအဲ့လိုလေးလုပ်ပါဆရာပြောလာတာအလွယ်တော့ digest ပြန်လုပ်ပေါ့ဒါကျွန်တော်ကအခုအကျန်းတရားဖြစ်တော့ဆရာကြီးတွေကိုပြေးခဲ့တယ်သိမယ်ဒါပေမဲ့အဲ့ဒီဓာတ်တွေဘလို့လုပ်ခဲ့လဲဘလို့ဆရာဘလို့ဖြတ်တန်းခဲ့လဲဆိုတော့ပြောတယ်အဲ့ဒါတွေကိုလုံရင်းတုံရင်းနဲ့ကိုကိုကိုယ်တိုင်အဲ့ကောင်ဒီလက်ကိုကျွမ်းကျင်သွားမှာဖြစ်ပါတယ်နော်ဒီဟာလေးတွေကတော့တော့ပဲဖြစ်နေတာကအဲ့လိုဖြစ်နေကြလို့ကိုဆရာပြောနေတာကနော်ဟုတ်ပြီအဲ့တော့ဒီအတွင်းအပြင်ကိစ္စလေးတွေဆရာကဒီလောကကိုကြည့်နေတယ်လေထောင်ပြောအပ္ပမပေးခဲ့တယ်။ဒါပေမဲ့ဆရာကိုနဲ့သူနဲ့တွေ့ရဆိုတာဒီတိုင်းတော့သူ့လာပေါ့ဒီတိုင်းတော့ဘလို့မှမတွေ့ဘူးဆရာပြောတယ်ကာ။ဘယ်နေရာကိုတိသွားလဲ။ထီတိကိုတိသွားလဲ။ဆရာလမ်းလျှောက်တယ်။ရှောင်းတဲ့ဒီကနေ့ထီရတိကနေထီ။ကိုကမှတ်မတယ်။ကိုကကိုလည်းတရားလုပ်တာဒီလိုကိုကကိုထီတိရပြဿနာမရှိဘူး။ဆရာဟိုဘက်ကိုလမ်းကြည့်လိုက်ဟိုဘက်လမ်း။ကိုကလည်းကိုနဲ့တူလို့ရှောင်း။ရှောင်းတဲ့ဒီမှာငါဒီထီတိမှာသူလည်းအဲ့ဒီမှာအရာပဲ။တစိမ့်တစိမ့်ဒီ TT point ကိုတန်းစင်တာမှာဒီအပြင်ကြီးဒီလိုတော့တသက်လုံးပဲတူရမယ်ကိုပြောပြတာအဲ့ဒီ TT နေရာကိုဒီမှာကိုကလည်းဒီလို TT ကိုအာယုံ site ဒီမှာသူ့ကိုလည်းဒီလိုသွား site လို့ရတယ်ကိုကဒီ TT ကိုအာယုံ site နဲ့လှမ်းဒီလိုတော့ဘယ်လိုလုပ်ဒီမှာဘယ်လိုလုပ်ဒီညံနဲ့လိုွက်မလဲဒါပြောနေတာအဲ့ဒီကြမှာသူအဲ့ဒီချိန်မှာသူလမ်းချောင်းနေတယ်ငါလမ်းချောင်းနေတာဒါပဲတော့အဲ့ဒီမှာခြေအောင်လည်းပြောက်ဒီလမ်းတွေလည်းပြောက်ပုံစံတွေအကုန်ပြောက်ပေါ့သူ TT နဲ့ကို TT ကဘာဖြစ်တော့စိတ်ဖြစ်သွားdifferent in the same way အဲ့လိုသွားမှာဒီနားကိုပြုံးပြန်ပေါက်မှာအဲ့တိုင်တော့သူကလည်းဟိုဘက်လမ်းချောင်းတော့ဟိုကမြင်တယ်ကိုလည်းဟိုဘက်လမ်းတော့အဲ့မြင်တယ်သူလည်းဒါပဲမြင်တယ်ကိုလည်းဒါပဲမြင်တယ်ဟာသူကဒီလိုဖြစ်လာတယ်ဖြစ်ပြီးဒါပဲတင်တာအခုဆရာပြောတဲ့အချိန်မှာလေဒီအဖွဲ့ကြီးအားလုံးသစိမ့်ပဲဘာလို့လဲဆရာတန်ကုန်လူကြီးရတယ်ဆရာလည်းကုန်လူမြင်နေရတယ်ဒါပေမဲ့လူတွေကလေဒီအားကြီးကတူတယ်လို့လုံးလုံးကဲဒီအဖွဲ့ကြီးကုန်လူတွေဆိုဆရာတို့တူအောင်ကြီးကတယောက်ပြေးတယောက်ပြေးဆီပဲတယောက်ပြေးဟုတ်အဲ့လိုပြောမှာဘော different ပဲဒါပေမဲ့သူကမြင်တာကြားတာကြီးသူကစဉ်းစားမိဘူးနင်မသူထိုင်တာလည်းအဲ့ထိတာလေးကြောက်မတွေ့ဘူးလားတွေ့တယ်ထိစိတ်ထဲအဲ့လိုမှမမဟုတ်ဘူးလားကိုယ့်ရဲ့ concentration နေနဲ့ကိုယ်ကကိုယ့်ရဲ့သတိပြုမိတာတွေကကိုယ်အဲ့နံပါတ်ကိုအကျက်စားစေရဉာဏ်ကဆရာပြောနေတာကအခက်ကြီးမဟုတ်ဘူးလို့ပြောပြတာဒါဆရာကလည်းဖြတ်တန်းလို့လို့လို့ဒီ different နဲ့တစ်စက်နဲ့ကိုမြတ်စွာဘုရားဒီသုံးပြန်လက်ဖက်တော့ပြဿနာတဲ့တော့ဒီသုံးပြန်ကြီးကိုဘလို့လို့နားလည်မှာပြင်လက်ဖက်တယ်ပြင်လက်ဖက်တယ်ဆိုတော့လူသမန်ကြီးကမရောက်တော့ကဲဆရာပြောနေတာဆရာဒီသုံးပြန်ကိုနားလည်တယ်ဆိုတာဒီဟာကြီးဖက်လို့နားလည်တာမဟုတ်ဘူးကိုကဒီဟာနားလည်မှာဒီသုံးပြန်ဆိုဩဘုရားဒါကိုဟောသွားတာပါလားဒါစင်မြင့်တယ်ဆရာပြောနေတာဆရာတရားတွေပြင်ရကိုကကိုဒီဘက်ကသဘောပေါက်ကိုကဘက်ကစာလက်ဖက်ရောဩဟာဒီလိုသဘောပေါက်တာဘုရားဒီလိုဟောခဲ့တာပဲအဲ့လိုပဲဒီကိုရတယ်ကျွန်တော်ကဒီဆိုင်ခုကစာတင်တဲ့တော့စာလေးဖတ်တာစာလေးဖတ်ပြီးတော့စဉ်းညင်တာစဉ်းညင်တော့ဘလို့မှဒီလက်တွေ့နဲ့ဒီကတည်းကဘလို့မှချိန်လို့မရအောင်ဖြစ်နေတာစာ very academic ပြည့်ရတယ်လို့များတယ်ဂန်ဒီယားလို့ပြောတယ်စာအလွန်နည်းနည်းတိမ်ပွေဒါပညာရှိတွေရေးခဲ့တဲ့ဟာလေဆိုတော့ကျွန်တော်ကဘလို့မှလိုက်လို့မရအောင်ဒါပေမဲ့ဘာလို့တိလာလဲတော့ဒီဘက်ကလက်တွေ့လုပ်ပြီးတော့အဲ့အရာလေးကိုသူသဘောပေါက်လာဩဒီလိုရေးခဲ့တာပါလားဆရာပြောနေတာတနည်းစရာ different တဲ့စဉ်းစားလို့ကျွန်တော်တို့ဘုရားတင်တာပြန်ကိုးပြတာဒါပဲအတူတူပဲကျွန်တော်တို့ကအဲ့လိုနှလုံးသွင်းရမယ်နော်ဟုတ်ပါအဲ့လိုနှလုံးသွင်းဖို့ဆိုရလဲအဲ့ဒီဂ
တနည်းအားဖြင့်ရောက်ပါတော့ဉာဏ်ရည်ဉာဏ်ရုပ်ကြာဉာဏ်ရုပ်အထည်ဉာဏ်ရုပ်အဲ့ဒီအားလေးရောက်ရမယ်ဆရာပြောနေတာအဲ့တော့မရဘူးတော့ဒီဘက်ကဉာဏ်နဲ့ဘလို့မှမဖြစ်နိုင်ဘူးဝိပဿနာဉာဏ်ရဲ့ဘောကအဲ့တော့တမာရိဘိက္ခုရာကပဇာပဇာနာဒီဆိုတော့ဒီထိတာတိတာလေးတွေတော့ဆရာတို့ဒီကဲဖြစ်အောင်လုပ်ပါအချီအောင်လည်းပြောကျန်တော့တတိယတစ်ခုလို့ပြောတာကလူလူထိတိဖြစ်နေမှာဆိုလို့ထိတိရတော့ဘယ်ချောင်းတွေတန်းနေဘယ်ပြောင်းလဲဟုတ်လားဆရာလေးစားလေးမပြောင်းဘူးခိုက်ကောင်းတယ်တော့ဆရာတော့သွားလို့ရပါဘူးသူကရိုးရိုးထိထိဆိုရင်သူကအတောင်နဲ့ချိန်နဲ့အထီးတယ်သီးတယ်ဖြစ်တယ်မများမများဘူးအဲ့တော့လည်းလုံးတယ်ချောင်လည်းပြောင်းကျန်လည်းပြောင်းထိတာလေးပဲမျက်နှာတည်ရင်မျက်နှာလည်းပြောင်းကျန်လည်းပြောင်းထိတာလေးပဲဒီအစ်င့်ရောက်ပါကိုထိတာနဲ့သူထိတာနဲ့တစ်စိမ့်လို့ထိနေဉာဏ်နဲ့မှပေါ်လာမှာပါဆရာပြောခဲ့တာနော်ဟုတ်ပါပြီအဲ့တော့ထိတာလေးကိုသိလိုက်ရင်ဒီထိတာလေးကအကြောင်းတိုက်ဆိုင်ရင်ပေါ်တယ်အကြောင်းကြီးရင်ချုပ်တယ်ဆရာပြောမယ်နော်ကြောင်တိုက်ဆိုင်ရင်ပေါ်တယ်ကြောင်ကင်းရင်ချုပ်တယ်ဆရာလိုချင်တာလောလိုချင်တယ်မှတ်တာနော်အားလုံးကဘယ်ရောက်တော့ကြောင်တိုက်ဆိုင်ရင်ဖြစ်မှာပဲကြောင်ကင်းရင်ချုပ်မှာပဲလောတစ်ခုတည်တင်တာသူနဲ့ကိုယ်ကိုနဲ့ဖွဲ့နေပြဿနာတက်ပြန်သူကဖြစ်ပြက်ကိုအားလိုချင်တာအဲ့တော့နှကောင်းပဲပြောလူလဲပြောလေတွန်းတာတွူတာလေးပဲဒီဒီတိုးတာလေးတွေလည်းတတိုးပြီးတတိုးဟိုတွန်းတာလေးလည်းတတိုးဆရာတော်ဘုရားကြီးဘာဒီစားတော့ဖောက်တယ်ပဲကျွန်တော်ကဖြစ်လိုက်ပေါက်ပါတယ်လို့ချက်တယ်အဲ့ဒါကြီးကလူနိုင်သိတယ်။ဒါပေမဲ့ဘာလို့လို့ညင်တာတော့တမာရီဖြစ်လိုက်တော့တတုံးပြီးတတုံးလေးလို့ညင်တာ။ဒီကောင်လေးအဲတဖောင်းပြီးတဖောင်းတတုံးလေးအဲအဲ့လိုတပိတ်ပြီးတပိတ်ပေါ့နော်။တွန်းတာတွန်းတာကိုနောက်ဆုံးတော့ဖောင်းတဲ့ပိတ်နဲ့ဆိုတော့ပြည့်ညက်ကြီးပါ။တွန်းတာတွန်းတာပဲရှိတာ။ဖောင်းတဲ့ပိတ်နဲ့ဆိုမျိုးလုံးညက်မြင်းနေရတာပုံစံပါနေတာ။တကယ်ကတွန်းတာတွန်းတာဟုတ်ပါ။အဲ့တော့အဲ့လိုလေးတွေပြီးတော့အဲ့အတိတ်ကြီးကမမြဲဘူးလို့သိဖို့ပဲဆရာပြောတင်တာ။မနေကဆရာပြောတာသူကလမ်းလျှောက်တာတဲ့အိုတေကတဲ့ဆရာတက်တဲ့စင်းတဲ့လုံးအတက်တဲ့စင်းတော့ဘာလို့မပြောင်းလေလို့ချီအောင်ကြီးကတက်လိုက်တာပေါ်ပါတွန်းထက်လိုက်ဟာအဲ့တော့တွန်းတာတေကတစ်ထစ်တွန်းပြီးရင်တွန်းပြီးသွားတယ်နောက်တစ်ထစ်တက်ရင်နောက်တွန်းလာမယ်နောက်တစ်ထစ်တက်ရင်နောက်တွန်းလာမယ်တွန်းတာလေးတွေလည်းပေါ်လဲပေါ်တယ်ချုပ်လဲချုပ်တယ်အဲ့တော့ကော်ဖီလေးတောက်ပါအောင်နဲ့တူသွားပြီလို့ကော်ဖီလေးတောက်ပါအောင်နဲ့စင်းတာပေါ်လဲပေါ်တယ်ချုပ်လဲချုပ်တယ်သူလင်ကားတစ်ခုတက်လိုက်လို့ချောင်းချုပ်တွန်းလိုက်တာနဲ့ဒီတွန်းတာလေးလည်းပေါ်လဲပေါ်တယ်ချုပ်လဲချုပ်တယ်ဒီတွန်းတာတော့နာဝါရောမဲ့ဝါရောနေဒီတော့တော့ဘာကောင်းစားလို့တိပက်လို့မရတော့အဲ့တော့ရုပ်ကိုတော့နာရုပ်လည်းတိပက်လို့မရဘူးဉာဏ်လည်းတိပက်လို့မရအဓိကဒီဟာကိုဉာဏ်နဲ့မှဖြစ်သွားဖို့အဲ့လိုမျိုးသွားဆရာရဲ့နှာခေါင်းလေးဝင်လာတော့ပါတယ်ထိတာတိုးတာကအဲတိုးကြည့်ပြီးချုပ်ပါတယ်ထိုင်းနေတဲ့တင်မာကြီးကလည်းထိတာကြီးကမချုပ်ဘူးဟာပြဿနာပဲအဲ့ဒါဆိုမြန်မာထားလိုက်လို့ပဲခွာထိတာလည်းသူကလည်းထိုင်းနေတဲ့ကိုဖြစ်လိုက်ပြလိုက်ပြီးတွေးနေတာသူကအဲ့လိုအဲ့လိုကိုကြောချမှတ်ပြန်မှန်းသိရင်ဉာဏ်ကိစ္စမလာဘူးပြောနေတာကအဲဟုတ်လားအဲ့တော့ဒီ theory ကဘာလို့သိဒီအကြောင်းဇက်တိုက်ဖြစ်တယ်လို့အကျိုးဇက်တိုက်ကြီးပေါ်နေရမယ်ဒီလိုလေးနည်းနည်းစဉ်းစားပါလားလို့ပြောနေတာ lessy ဖွင့်တိုင်းမှာဇက်တိုက်ကြီးမြင်နေမှာဘာလို့အကြောင်းဇက်တိုက်ဖြစ်တယ်လို့အကျိုးဇက်တိုက်ကြီးဖြစ်နေရပဲအကြောင်းကိန်းတာနဲ့လည်းအကျိုးသိတော့ပါလေဘယ်လိုပညာရည်ပြန်တာဒီအကြောင်းကဘာလို့မစဉ်းစားရတော့ဒီအကြမ်းမှာအဲ့ကအားလားလို့မြင်ရမှာဖြစ်နေသူကတင်မနဲ့ကျန်နေကြရတယ်တတိတဲ့ချိလိုက်ချိလိုက်အဲ့လိုပြက်တာလေးမပြေမမြင်ဘူးလေဟောတော့အဲ့ဒါထားလိုက်တဲ့ကလေးတော့ပါလို့ဟုတ်တယ်လေအဲ့ဒါပဲတော့တော့ပါပဲလောက်တဲ့ခတ်တုံးတုံးကတော့ပြောချင်တာ theory ကအကြောင်းတိုက်ဆိုင်ရင်ဖြစ်တယ်အကြောင်းကိုချုပ်ချင်ဘာမှမမြဲဘူးဆိုတဲ့ဒီကကိုလိုချင်တာညာဘာလို့တော့ကျွန်တော်ကမြဲချင်နေတာမြဲချင်နေတာကမြဲမဲ့ထင်လဲအဝိဇ္ဇာကြောင့်မြဲချင်တဲ့တဏှာဖြစ်နေဘာမှမမြဲဘူးလေသိတော့အဝိဇ္ဇာပဲမြဲတဲ့တဏှာရှုပ်တဏှာချုပ်ရဒီဒီလိုသွားပါအဲလွယ်ကဘာနဲ့ရလဲဘာမှမသိဘူး तू ကဟိုဟိုပဲသူနေနေနေရပဲအဲ့နေခြင်းတော့ဘာကိလေသာပြည့်နေမသိဘူးကျွန်တော်ရုံးမကုံတတ်ဘူးဘာကိလေသာမှလည်းမသိဘူးဘာရုံးမှလည်းမသိဘူး तू ကဒီဖြစ်ပျက်ကြီးပဲတွေ့ခြင်းနေရပဲဟောဒုက္ခပဲဖြစ်ဖြစ်အဲ့လမ်းစစ်ပဲဘာနိုင်မှာမဟုတ်ပါလမ်းစစ်ပေါ်ပဲမတော်ဘူးတရားတို့ဒီလို့ကတော့လုံးထောက်ကပြောနေတာကြော်ဖို့ပြီးတော့စဉ်းစားဒီဒုက္ခကြော်ဖို့လို့တာတို့ဒုက္ခကြံပြီးပြီးဖို့လှပြဖို့လုပ်နေတာပေါ့ဘုရားဒုက္ခကြံပြီးသဘောကျနေတယ်ဒီလိုအဲ့လိုဖြစ်နေတာဒါဆရာအခုပြီးလို့ပြောတာမဟုတ်ပါဘူးစဉ်းစားတဲ့ဒီပြဿနာတွေရဲ့ရှိတယ်ပြောနေတာဒါကိုယ်နဲ့ကြုံကြရမှာပဲကိုယ်သူများကိုရှင်းရလို့တော့လေအဲ့ question တွေနဲ့တွေ့မှာပဲသိကြတယ်ကိုယ်ကဒါကိုရှင်းထုတ်ဒီလိုသဘောပေါက်ကိုယ်ကဒီလိုမြင်ထားလို့ရှင်ဘာမှဘေကုန်းနေရာလေးဒီခေတ်ဘေကုန်းမြေတောင်တင်းတဲ့မြတ်စွာဘုရားတင်တာဖတ်ကြည့်လိုက်တဲ့ဘေကုန်းနေဘိုးဆုံးတယ်အခုဒီကောင်းတွေမေးတယ်ဆိုဘာမှမမေးတတ်ဘူးပရပိုင်းနေရာမှာတကယ်မေးတတ်တာတုတ်တဲ့တင်တာလေးဖတ်ကြည့်အာဒီကောင်းတွေတကယ်မေးတတ်တာဘုသူရတော်ထဲမှာကိုရှိပြီးသားတုတ်တဲ့နေမှာနော်အဲ့လိုနားလဲသွားပါလိမ့်နော်ဟုတ်ပါပြီအဲ့တော့
ခုဆရာတို့ခဏနားမှာဖြစ်ပါတယ်เนาะခဏနားပြီးတော့နောက်တော့ရုပ်နဲ့နဲ့တင်မှာဖြစ်ပါတယ်เนาะအဲ့တော့ဒီကျွန်တော်တို့ဒီခုဘာပဲပြောပြော၄ရက်တာဆရာပြန် conclusion ဆွဲပေးတယ်ဒီ conclusion တွေကိုကိုရေးထားလို့ပြောတင်တာဒါဒီတာမှာကိုကဒါလေးကိုချိတ်ဆက်ပြီးမှဉာဏ်ထဲမှာเนาะအဲ့တော့ဒီခုတင်ပြီးတဲ့ဘောတော့ပရမနဲ့ကုသိုလ်အကုသိုလ်ကံကုသိုလ်နဲ့ဉာဏ်ကုသိုလ်ဒုတိယနဲ့ယုံနဲ့ကိလေသာပဲပြရမယ်ကိလေသာဘယ်လိုပဲမလဲဆိုရင်ယုံနဲ့လို့မသိလို့ကိလေသာဖြစ်နေတဲ့အတွက်ယုံနဲ့လို့သိလိုက်တဲ့ကိလေသာဟေးတတိယနေ့ကဟလာရှင်းစိတ်နောက်စိတ်ဉာဏ်ကြီးရာမီလာရှင်းစိတ်ရေလိုတိရာနောက်စိတ်ဘာလို့လို့တိရာရှင်းစိတ်ဖြူရာမီလာရှင်းစိတ်ဘာလို့လို့တိရာနောက်စိတ်အာထုတ်ထုတ်ကြာရာရှင်းစိတ်ဆိုင်ကယ်လို့တိရာနောက်စိတ်ပြောကျင်တာပြောအများကြီးပဲဆရာတို့ကပြောလို့ဆုံးမမဟုတ်ဘူးရှေးစိတ်နောက်စိတ်ကိုလက်ပြဘွားထဲမှာပဲကြည့်ပါကြည့်လာလို့ရှိရင်နောက်စိတ်မှာသတိထားလို့ရှိရင်ဒီရုပ်တန်တွေကိုတွေ့လာပါပါဆရာအဲ့တော့မျက်စိနဲ့မြင်လို့ရှိရင်ရောင်တို့တရားနဲ့ရောင်အားယုတ်တရားနဲ့ညာနဲ့ကြားလို့အတန်တို့တရားနဲ့အတန်ယုတ်တရားနဲ့ဘာမှမဖြစ်ဘူးဆရာပြောတဲ့ရုပ်တန်ရဲ့သဘောတရားပါကိုဉာဏ်ထဲမှာကိုကဒါလေးကိုပေါ်လွင်လာလို့ရှိရင်ဒီဟာပြင်ဖို့တည်းဘူးရုပ်တန်ကဒီလည်းရုပ်နဲ့အတွင်းလည်းရုပ်နဲ့ different တွေလို့တော့ပါသစိတ်ကလို့ဆရာပြောနေတာဒါ principle ကိုပြောနေတာဒါတွေကိုနိုင်ရမယ်ဒီအောင်မနိုင်တဲ့ကျွန်တော်ဘရောပါဘုဘက်ကိုကိလေသာကိနဲ့ရှိလောကထဲမှာအရင်ပြောင်းလဲရှိရောက်မှာမဟုတ်ဘူးဒါမှမဟုတ်ဒီအတွင်းနဲ့အပြင်ဆိုတာမရှိဘူးဆိုပြီးတော့ဒါ shoot out တစ်ခုအနေနဲ့ဆိုတာ different နဲ့သစိတ်ကိုရောက်လာတော့တဲ့သင်ပြခဲ့ရင်ဖြစ်ပါတော့ဟုတ်ပါပြီဒီမဲ့ထဲမှာဇာတ်တဲ့ကုသကံစေနာတို့ကြောင့်ဒီဘဝမှာလည်းဉာဏ်နဲ့ဉာဏ်ကိုလည်းချောသွားမျက်မှောက်ပြုနိုင်ပါသည်လို့ဆုတောင်းရတဲ့ခန္ဓာနာမှာဖြစ်ပါတယ်။အာဒုကာဒုကာဒုဘုရားများဟောကြားပေးပါတော့ဒီတို့ဒီမဲ့ဓမ္မလမ်းဝိပဿနာပွဲဥဆောင်ပါရဲ့ကဆရာတော်ဆုမြာသူ